ဒီကနေ့သာသနာတော်နေ့2562ခုနှစ်ဇေရောဟကောဇာတက္ကရေ1380ပြည့်နေ့တော်လဆုံး12ရက်ခရစ်နှစ် 2019 ခုနှစ်ဇန်နဝါရီလ3ရက်ဇာတာဝင်းနေ့ညချမ်းကာလည8နာရီဝယ်တည်ချိန်မှစတင်၍ရန်ကုန်တိုင်းဒေသကြီးလိုင်သာယာမြို့နယ်အမှတ်17ရက်ကဓမ္မပါရမီပရဟိတဘွယ်ကြီးနှင့်နေစဉ်သာဝရကုသိုလ်ရှင်များစုပေါင်း၍လူတန်းပူဇော်ကျင့်ပါအပ်သောဓမ္မပူဇနီယဘွယ်တော်နှင့်နိဗ္ဗာန်စေကုသိုလ်ပြုဘွယ်တော်ဒါညတိုင်တိုင်စည်ရင်ကျင့်ပါရဝယ်ဒီကနေ့ညသုံးညမြောက်ဖြစ်ဖြစ်စည်ရင်ကျင့်ပါအပ်သောကိုယ်ဝေယဓမ္မသမေဈေယကျင့်ပါရာဝေကျောတော်မူလာသည့်တရားချင်းခင်သတော်စဉ်ပေါင်းတို့ကပြောပြအပ်သောနေခေငါယမိဂတောဘုံဓမ္မကနာပေါင်း7400ရှိရာဝေထောထောပါဠိတက္ကရာတိကရေတို့ကိုပေါင်းဆက်ကောင်းမြအောင်ပြောပြအပ်သောတရားစကားရဲ့ကောင်းစဉ်နာမည်ကဒေနီငါနီတရားဒေနီငါနီတရားကိုင်းသူတော်ကောင်းများအလုံးညီညီညာညာနဲ့ကြည်ကြဲလေးပြောပါဗာတရားလေးပဲသူစဉ်ကတရားဓမ္မတွေကိုတရားဓမ္မများလို့ခေါ်လိုက်ရင်ဖရာလို့ကြည်ကြဲထူပါဘုံမခါလေးနည်းနည်းမကောင်းလေးနည်းနည်းမဘုံမျက်နှာကြည့်တယ်ချာလုံးကြည်ကြဲထူတရားဓမ္မများဖရာသိမကြရသေးဘူးကြည်ကြဲတဲ့တရားဓမ္မများตาลีโหตนอลันลีนี่เนเนเบนมาสุบิดาตะโหนิกะซอระกาลีนะเอกะพี่เรามาเปลี่ยนทาเนาะเบเบนอกกะละดิอะเตบะลูรีเนกวยดิลูลูรีขะมะเซมบีลูเบนาเลขะนะเบนาเบนาเกบาสมาโอ้เบนาเบนาดิกะพีนาลีเนเนพี่เรามาเปลี่ยนเนี่ยชาบิเนาะลูรีเนมะกวยดิเนนอกมาลูลูขอเลยนอกกะหาลายเนจาวเมลูเวซาซันปาลูตะโหกะซูบาไลပြည့်တော့ပြန်ထားလိုက်ပါတော့။အားလုံးကြည်ရတဲ့တရားဓမ္မများ။တရား။တေနီငါနီတရားပြောပါတရားလေးပဲ။တေနီငါနီတရား။ကဲတရားဆောင်ရတဲ့ gain ။ဘုံဘုံကတရားဘုရားဟောပေါ်ပါဠိတော်ကာလတော်များကိုရွတ်စော်တရေစေလိုက်တဲ့ခါမှာဩ။ဘုရားဟောပေါ်ပါဠိတော်ဆိုတာဒါပါလားဆိုပြီးတော့တရားကိုနှလုံးသွင်းဆင်ခြင်း။အာယုံပြုတော်မူကြပါသူတော်ကောင်းတို့ဧသေးဝကိစ္စမာတဗံကောစေညာမရဏသူဝေဧသေးဝကိစ္စမာတဗံကောစေညာမရဏသူဝေနာဟိနောသင်္ကရန္တေနမဟာသေနေနမစ္ဆုနာတဲ့ဘေဝေယံတော်မြတ်ဝိจิตာတို့ကာလဝနှလုံးပြောင်းပြောင်းတော်သူတော်ကောင်းပေါင်းတော်ကောဇေညာမရဏံသူဝေဒုရဇိဟာဒီနေ့သိမနှပြံသိမသဘကသိမရေလို့ဘယ်သူကမှဘာကြောင့်ကြောင့်မှဘလို့နေနဲ့မှကြွတည်၍မသိနိုင်ကြပါပေနိုင်သောသင်္ကရဏေနမဟာသေနေနမစ္ဆုနာဒုရဝေကောလဇတုံလို့အဆုံးစီရင်မဲ့ရေသေးမင်းကြီးနဲ့လည်းပဲအချိန်အချက်တစိုးလဆောင်ပေးထားတယ်ဆိုတာဘယ်လိုနည်းနဲ့မှမရှိနိုင်ပါပဲတသမာဒုက္ခတောဒုဒ္ဒရေဘရောတိမေဆိုတော့လည်းမသိရသေးချင်းတရားနဲ့သေမင်းတရားနဲ့အချိန်အကျတစိုးလဆောင်ပေးထားတယ်ဆိုတော့လည်းပဲဘလို့နည်းနဲ့မှမရှိရတဲ့အတွက်ကြောင့်ဒုဗေသိတော့တွေ့သည်အာတပံကိလေသာငြိမ်းကြောင့်တတိပဒဥပဒနာဘာဝနာပေါင်းစုမြတ်ကောင်းမှုတည်းအလုပ်တည်းကိုဇနီးအာတပံကုတ္တကုတ္တကုဏ္ဏပံမဲ့တသယယိကတုတ်တွေကိုထုတ်ဖို့ဆိုရင်တော့ဧဇေဝနတ်ဖြာမှာလောက်ကြတာပေါ့တပတ်ခါမှာလောက်ကြတာပေါ့ဘယ်နယ်ခါမှာလောက်ကြတာပေါ့ရဲ့လို့နေ့ရက်ရက်တွေလာနေလည်းပဲရွှေမနေရပါနဲ့တော့ဒီကနေ့မှာပဲကိစ္စကရိယာထာ
Kodra Kodra Konaupa Aung Kau Zamadwe Sao Yadho Munai Jak Maze Kau Tadi ไคอาลองสายะลิเดไคญะพะมงโยกะไล่โซเมพะมงตะคอกไตโซบิอาลองกุบาตาโกสวะเมไล่โซจะยะเบไดยเวมาเบไดยเวมายินยินญะญะโซยินยินโซญะญะโซเจเจลิโซเบไดยเวมาเบไดยเวมาเบเฉยมาเบเฉยมาทายโยกะเนทายโยกะเนเบมาญุเมเบมาญุเมเบยอกเม นามโยบะลุมะมะติไนเนนามโยบะลุมะมะติไนเนเบไดเวมาเบไดเวมาเบเฉยมาเบเฉยมาทายโยกะเนทายโยกะเนเบมาญุเมเบมาญุเมเบยอกเนเบยอกเนนามโยบะลุมะมะติไนเนนามโยบะลุมะมะติไนเนเฮยอะลองโซยาเบไดเวมาเบไดเวมาเบเฉยมาทายโยกะเน သာယောရဲ့နောက်ကြောင်းကိုကြည့်ပါမသိနိုင်သောတရား၅ပါးတဲ့ပြောပါတရားလေးခွဲမသိနိုင်သောတရားစုစုပေါင်း၅ပါးရှိတယ်ဘာလဲဆိုတော့ဘယ်တဲ့ရေမှာသေမယ်ဘယ်ချိန်မှာသေမယ်ဘာယောဂာနဲ့သေမယ်ဘယ်မှာမြုပ်မယ်သေပြီးရင်ဘယ်ရောက်မယ်ဆိုတဲ့မျိုးလေးခွဲမသိနိုင်သောတရားစုစုပေါင်း၅ပါးရှိတယ်ဘာလဲဆိုတော့ဘယ်တဲ့ရေမှာသေမယ်ဘယ်ချိန်မှာ ဒသမတောကဲ့သို့ဒီငါမျိုးကိုတို့တွေဘယ်သူကမှမလိုနီးနေမှာဘာအကြောင်းကြောင့်မှမသိနိုင်ရတဲ့အတွက်ကြောင့်ဒုံမေတ္တောတရေတိအတ္တဗန္တိလေသာငြိမ်းကြောင့်တတိပဒံဥပဒနာခြေကောင်းခြင်းမြတ်တို့ကိုကြည့်ဖို့ဆိုရင်တော့တဏိအတ္တဗန်ကိုယ်တွေကိုယ်တော်ကိုနောက်ပါမယ်တန်တရာရိတ်ခါတို့တွေကိုထုတ်ဖို့ဆိုရင်တော့ ဣဇေဝနှစ်ဖြန်သမခပင်တော်ကမှလောက်ကြတာပေါ်ရေလို့နေရှင်ညာရှင်လရှင်နေရှင်လောက်ဝင်နေကြပါနဲ့တော့ဒီကနေ့ပါပဲကိစ္စံကရိယာထာကုဒ္ဒကုဒ္ဒကုဏောပံကောင်းသာမသွေရိတ်ခါရေတုံမိအောင်တုံနိုင်ကြပါစေကုန်သတည်း နံပါတ်၁စာကြောင်းကိုပဲတစ်ခေါက်ပြန်ဆိုပါပြီးရင်လွတ်ဆိုရမယ်အားလုံးဆိုကြမယ်သဲရွယ်ပါမယ်သဲရွယ်ပါမယ်သိပါမယ်ရောက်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 ပါမယ
ဘမောကြီးဘမောမောကြီးလားအလောကြီးတဲ့တရားရမမယာဆိုတက်ကလေးကြွတာညာဘက်လက်ထုတ်ပါညာဘက်လက်လေးထုတ်ချမ်းမယ်ဆိုပြီးတော့ကျေရီတရားရမမယာဒါဒီလူကချမ်းလာတော့ချမ်းတယ်ဆိုပြီးတော့လက်တွေပဲထည့်ထားဟိုတဲကြီးကမချမ်းနဲ့နော်ဒီတို့လက်တွေနဲ့ဖယားဆုံးတော့ကလိုက်ဆုံးတော့ကောင်းလိုက်နဲ့ငါယွန်းတာပြန်ဆိုညာဘက်လက်လေးထောင်းမယ်ဆိုဘယ်သက်ရွယ်မှာမစိုးအောင်ရတာပဲနော်တပြက်ချုံးမယ်နံပါတ်1ကဘယ်သက်ရွယ်မှာနံပါတ်2ကဘယ်ချိန်မှာနံပါတ်3ကဒါယောဂာနဲ့နံပါတ်4ကဓမ္မညုံးမယ်နံပါတ်5ကဘယ်ရောက်မယ်ဘယ်လိုမျိုးလဲသူဆိုဘယ်သက်ရွယ်မှာဘယ်သက်ရွယ်မှာဘယ်ချိန်မှာဒါယောဂာနဲ့ဓမ္မညုံးမယ်ဟေးရောက်မယ်
လင်းတော်ဒရေဒရောကောင်တော်ဒရေဖယားရှင်ကိုယ်တော်မြတ်မာတပါးဟာတို့ဒရေအလုံးမသိနိုင်တဲ့အကြောင်းတရား၅ပါးရှိတယ်ဘယ်နှပါးလဲ၅ပါးပါဘယ်တည့်ရမှာတရားမယ်ဆိုတော့တို့ဒရေသိနိုင်ရဲ့လား သိနိုင်ပါဗျာ၁၀မှာတရားမယ်ဆိုတော့တို့ဒရေသိနိုင်ရဲ့လား အသက်တရားနေရာမှာလားတရားရောနေရာမှာလားဘုရားသိနေလားသိနေပါဗျာဒီကနေ့ပဲတွေ့တယ်လက်မမနဲ့မိုးလေးတော့မရှိတော့ဘူးလေအဲ့ဒါမျိုးတွေလောကကြီးမှာတို့တွေခဏခဏမကြားအောင်လားကြားအမတ်တွေကပါလေဘယ်သက်ရေပါအလုံးကြီးကြီးတဲ့ငကားရမမများဗျာဒါမှမဟုတ်ငငယ်လေးနဲ့သေခြင်းလားတရားရောနေခြင်းလားမေလာလာကြီးတရားရေဟုတ်ကဲ့ယုံကြည်တဲ့နေရာပဲယုံကြည်တယ်ဒါမှမများ ခရီးလေးတော့ကြည်ကြည်တို့နင်တို့ညီမဆိုင်နေဆွေးတဲ့လူကမှမဟုတ်ဘူးလေလောက်တော့တရားရှိကြဟဲ့ဒကာဒကာမများအသက်ငယ်ငယ်လေးသေးသေးချင်းလားတရားရောရှိချင်းလားသေးချင်းလားဘာလို့ရှိချင်းလားလို့ပြင်းရည်ဒကာမများဘာလို့ရှိချင်းလားလို့မသေးရင်လို့ပါဗျာဟောတော့ဒီကတော့ဘာမှနေရင်တော့တလုံးမဟုတ်ပါဘူး ဒီတော့ဘုံဘုံမြေတော်ကြီးကဓမ္မမယားလိုင်းသားရမှာတရားတော်ပြောလားပြောပါဘူးဗျာမပြောရင်နေပြီးတော့ပြောင်းနေပြောမလားပြောပါဘူးကိုယ်နေရာနဲ့ကိုပဲပြောပါဘူးပါဘာပါဘာပြောဖို့ရေးကြည့်ပါနော်မမတက်ကပါလေသိရဲ့ဘယ်တိုင်းမှာတရားမယ်ဆိုတာတို့တွေမသိနိုင်ဘူးတဲ့နမတက်ကသိရဲ့ဘယ်ချိန်မှာတရားမလဲမနဲ့ခင်းမှာတရားမလားနေ့လည်းခင်းမှာတရားမလားညနေဆောင်လေးမှာတရားမလား ညာအိမ်နေဒုံမှာတရားမလားလို့တို့တို့တွေသိနိုင်ရလားသိနိုင်ပါဘူးဗျာဒီလိုဇာတ်ကားတော်မှာမြတ်အကယ်၍မြန်အကယ်၍မြန်သိခြင်းတရားကသိမင်းတရားကမင်းကြိုက်တဲ့ချိန်လေးကွာမင်းကြိုက်တဲ့ချိန်ရွေးတယ်လို့မြန်ရွေးချယ်ခွင့်ပေးခဲ့မယ်ဆိုရင်ဒါမှမမြတ်မနဲ့ခင်းသေးခြင်းလားနေလည်းခင်းသေးတချို့ကျွန်တော်တရားမယ်လေမမေမသိခြင်းဘူးလို့ပြော ဓမ္မမြတ်မရှိမနေတရားတော်မယ်ဆိုတော့ကြိုက်တဲ့ချိန်ရွေးလို့တင်မင်းကပြောခဲ့ရင်မနဲ့ခင်းသေးခြင်းလားနေ့လည်ခင်းသေးခြင်းလားညနေဆောင်လေးသေးခြင်းလားညအိတ်နေတော့သေးခြင်းလားမကြောက်ခြင်းပြောပြောရဲဆိုရဲ့တတိယတော်လို့ပါမိုင်းမဆူတဏှာကြီးပဲတိတိဖုံဖုံစိတ်ကောင်းဝင်ပါတယ်မဆူဓမ္မမြတ်မရှိမနေတရားတော်မယ်ညအိတ်နေတော့နေမှာ တေခြင်းနဲ့တဲ့ဘာကြောင့်အိတ်ကြုံတေခြင်းတာလဲဘာမှမသိရဘူးအင်းကောင်းတယ်ဒါမှမများသေးတာတော့ပြင်းနေမသာငပြင်းနေမသာတော့ရိုးရိုးမသာလို့ဆိုတော့လိုက်တာရမသာဆိုတော့ငပြင်းနေနော်ဒါမှမများအမောကြီးဘမောကြီးရန်သူတယောက်ကရှေ့ကကိုရှိကိုလာတယ်ဆိုရင်ကိုကိုဒုံးနဲ့ရိုက်မဲ့ဓာတ်နဲ့ခုတ်မဲ့တန်းတန်းနဲ့ပြင်မဲ့ဆိုပြီးရန်သူတယောက်ကရှေ့ကလာတယ်ဆိုပါတော့ မြေလျားတယ်ဆိုလို့ရှိရင်လေပြန်လုံးနိုင်ရင်လုံးပါပေါ့မလုံးနိုင်ဘူးဆိုရင်ခပ်ပြီးပါပေါ့မရလို့ရတယ်ပါဘုရားပါဘုရားရှေ့ရလာလို့ရတာလေဒါကတော့နောက်ကချောင်းရဲလိုက်ရတာပါဘုရားပါဘုရားရှေ့ရလာလို့ရတာလေဒါကတော့နောက်ကချောင်းရဲလိုက်ရတာပါဘုရားပါဘုရားခုနကလေးပြောတော့မသိတာကောင်းလို့သူအမျိုးမျိုးပဲကောင်းပါတယ်ငါယူတော့မြေလုံးနေတာပါဘုရားဒါရမမြာ အိနေတော့တည်ရင်ဘာမှမသိလိုက်တော့ဆိုတော့ဗျာကိုကတေဘောက်တေဘောက်ရောက်ပြီယောဂဝိနာဆွဲလို့အိရတဲ့လဲရပြီဆိုသိရင်ကိုလုံးခဲ့တဲ့အလူတန်းလေးတွေပြန်တွေးပြီးတော့တည်ပါပေါ့နေငယ်တော့ကသားကိုရှင်ပြုခဲ့တယ်တမိကိုနားသားခဲ့တယ်အလူတန်းတွေမြောင်ကြောက်တာလုပ်ခဲ့တဲ့ကုသိုလ်လေးတွေပြန်တွေးပြီးတော့တည်ပါပေါ့ဖရာကုံတော်လေးတွေပွားပြီးတော့တရားကုံတော်လေးတွေပွားပြီးတော့သံဃာကုံတော်လေးတွေပွားပြီးတော့ တမုတ်တယ်လေးရွတ်ပြီးတော့ဣတိပိတော်လေးရွတ်ပြီးတော့ဗုဒ္ဓတရဏမြစ္ဆာပြီးလေးရွတ်ပြီးတော့မေတ္တာလေးပို့ပြီးတော့တရားလေးမှတ်ပြီးတော့သိပါပေါ့ကျေးဇူးတရားမမများမကောင်းလားကောင်းလားကောင်းပါပါဘုရားရန်တန်းပြီးတော့အိတ်ကြော်နေတော့သိသွားလို့ရှိရင်ကောင်းအပေါ်တက်ဖို့များလားအောက်ကျဖို့များလားသိချင်းသေးလားအိတ်အိတ်နေတော့ပေါက်ချီလန်ကြီးနဲ့တက်လဲတက်နိုင်တယ်သူတို့ပဲဒါရမမများဒါဆိုရင်အိတ်နေတော့သေးတာကောင်းလား
ဘယ်တော့မှအဲ့ဒီလိုသေးတယ်လို့ပြောမိနေတယ်။ဘာဖြစ်လို့နိုးနေတော့သေးတာကောင်းတယ်။ပြင်စင်ချိန်ရတော့ကြောင့်ပြောတယ်မှာရတယ်။ပြင်စင်ချိန်ရတော့ကြောင့်ပြောတယ်မှာရတယ်။ဒီတော့ငယ်ငယ်ကစာမွေးဖြူဘူးတယ်မလား။နောက်တစ်လကြာရင်စာမွေးဖြူရမယ်ဆိုတာသိရင်တစ်လတိုင်တိုင်ကိုကကြိုတင်ပြင်စင်ချိန်ရတယ်ပေါ့။ဟုတ်တယ်မလား။စာမွေးရဲ့ဘယ်ချိန်ကျင်ညာချိန်ရမယ်လို့မကျင်ညာထားဘူးဆိုရင်ရန်တမ်းမိကျတယ်ပြီးတော့မှကိုကခရီးသွားနေတော့ပေါင်းတိုင်းနဲ့ဟေးနှစ်ပြန့်ချိန်ရမယ်ဆိုတော့ကို့မှာမပြင်းစင်မဲနဲ့ဖြေရတော့အောင်ဖို့များလားကြောက်ဖို့များလားအဲဒီလိုပဲဘဝဆိုတော့သူတော်ကောင်းတို့ပိဿုပံတဘဝတဲကိုသိမတွေ့နေဘူးဘုရားတို့လည်းသူတော်ကောင်းတို့တွေကယဟန္တာမဖြစ်သေးသေးများကာလပတ်လုံးသွားရမယ်ဘဝတန်တရာခရီးကြီးကအရှိမအရှိကြီးရှိတယ်ဆိုတာလို့မိနေဟုတ်လားသူတော်ကလက်တုံးလေးလုံးထလိုက်ပါသူမမတိတာနောက်ကောင်ကတင်းတော့၆လိုက်ဟောပါပဲအစင်းတော့ကဘိတ်တက်ပြီးတော့လွတ်ပိတ်လိုက်ဟောပါခေါင်းကမလေးနားတော့ကာပါအောင်ပဲတက်မလာနဲ့တောက်ချလိုက်ပါတယ်ရေရီစံငါးသမားပါမလုံးမိစီနေဦးစင်းတို့လည်းခင်ဗျားတို့တွေကဒီဘဝတစ်ခုလေတွေ့ရမှာမဟုတ်ဘူးနော်တွားရမယ့်တန်တရာခရီးကြီးကတော်တော်လေးလားအရှိကြီးလားအဲ့ဒါကိုမမေ့နဲ့မထားသူတော်ကောင်းတို့ထင်းခွေတော့မကြုံရင်ဘာလဲရေခတ်တော့ကြုံလိမ့်မယ်ဆိုတာကိုမမေ့နဲ့မလေး तू မမသိတာငါလက်လုံးထလိုက်ပါပဲ तू ပြစီ तू မမသိတာငါခိုးလိုက်ပါပဲဖြစ်လျာဘောကငက်ငက်ပါလိမ့်မှာဗျာဟုတ်လားအဲ့ဒါကြောင့်မလို့ပြည့်တဲ့ပေါင်းသူတော်ကောင်းတို့ဘယ်တော့မှလက်တယ်ဆိုတာမရှိဘူးကောင်းတဲ့အရာပဲဖြစ်ဖြစ်မကောင်းတဲ့အရာပဲဖြစ်ဖြစ်ကိုကောင်းတယ်မကောင်းဘူးအများနဲ့သိတဲ့လူလျောက်ရှိတယ်တစ်မြတ်စွာဘုရားနှစ်ကိုတကယ်ဘာတူလဲဘုရားတို့ကောင်းတာကိုလည်းဖះလည်းသိတယ်ကိုလည်းသိတယ်မကောင်းတာကိုလည်းဘယ်သူသိလဲဖះလည်းသိတယ်ကိုလည်းသိတယ်လစ်တယ်ဆိုတဲ့ချိန်ရှိလားရှိပါဘူးအဲ့ဒါမမေ့စီဘူးပြန်ဆုံးမယ်ကိုဘယ်တဲ့ရွယ်မှာဘယ်တဲ့ရွယ်မှာဘယ်ချိန်မှာဘယ်ချိန်မှာဘာယောဂာနဲ့ဘာယောဂာနဲ့ကျေကျေတဲ့ငါကရကမာမယာသွေးတို့ယောဂာနဲ့သေမာလာနှလုံးယောဂာနဲ့သေမာလာကင်းစားနဲ့သေမာလာကြောက်ကနဲ့သေမာလာနှလုံးယောဂာနဲ့သေမာလာ AIDS နဲ့သေမာလာနှာစီးချောင်းစိုးနဲ့သေမာလာယောဂဝေဒနာတစ်မျိုးမျိုးနဲ့တော့တို့တစ်ချိန်ချင်းသိရမယ်မသိရတော့သိရလားသိရပါဘူးဒီလိုဉာဏ်ကားမှာပြာကင်းစားနဲ့နောက်၆လကြာရင်သေမယ်သေချာဖို့သေမယ်လို့သိရတယ်ကင်းစားနဲ့သေချင်လားနှာစီးချောင်းစိုးနဲ့သေချင်လားကျေရတခုခုတော့ရေမဖြေငါမဟုတ်ရေသက်တော်ကမချောက်ပြန်ပါဓမ္မမများကင်းစာကြိုက်လားနာစီချောက်ဆိုးကြိုက်လားဒီတော့ငါမေးပါဦးမယ်နာစီချောက်ဆိုးကြတော့မသိရတော့ဘူးလေဒီနေ့သက်တာလည်းဒီနေ့သက်တာလည်းဖြစ်ဖို့လိုတယ်ခင်ဗျာကျေရတဲ့ဓမ္မမများစဉ်းစားတော့နောက်6လကြာရင်ကင်းစာကတရားမယ်ဆိုတာသိမြင်သိရင်သူတော်ကောင်းလို့လေအဲ6လအတွင်းမှာပြောပြောပါပါမော်မော်ကြွားကြွားနေပါလားကုသိုလ်တွေအများကြီးလုပ်ပါကုသိုလ်တွေအများကြီးပါဘာလို့ကုသိုလ်တွေအများကြီးလုပ်ပါလဲသိမယ်ဆိုတာကြိုတင်ပြီးတော့ရက်ကို limited limit လုပ်လိုက်လို့တတ်မှတ်လိုက်လို့နာသီချောင်းဆိုးဆိုတော့မသိဘူးလေအဲ့တော့အေးစေးပါပဲဆရာမများဆရာမင်းကလည်းလွတ်လပ်ရည်နေတဲ့ဓာတ်ရိပ်ပိတ် drive ပိတ်ဒကာရိပ်ပိတ်ဆွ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 တ်ရတာပေါ့အေးအေးစေးပါပဲခလေးတွေဆော့လို့ခလေးတွေဆော့ဆိုလူကြီးတွေမော်တော်မော်တော်ဟဲ့ဟဲ့ပြင်းနေပြေးတာမဟုတ်ဟဲ့ယူမာကြီးတွေသူတို့ကြတော့မပြေးမဲနဲ့ဘယ်ပြေးနိုင်မလဲဘိုက်ကူနာကားကြီးတွေဘကြီးတွေဖောင်းဖိကြီးကကောက်စစ်ဖြစ်ရင်သူတို့မပြေးနဲ့လှုပ်စီလှုပ်စီနဲ့စစ်ဖြစ်ရင်အရင်သေးမဲ့မသာယုံကြီးတွေပြေးမှာမပြေးနိုင်တာဘလောက်စားတောက်ထားမှာတော့လဲဆရာမမများတိုက်ဆိုင်မှုရှင်အာခွင့်လို့ပါလို့အားလဲလာလဲခင်နဲ့ခင်နော်ဆရာမမများဘယ်သေးရွယ်မှာပြီးတော့ဘယ်ချိန်မှာပြီးတော့အဲ့တော့တရားရှိခင်သူတော်စင်များကိုယ့်ရဲ့ဘဝအတ္တဟာဘယ်လောက်ပဲနေရတော့ပဲဆိုတာတေချာပေါ့မြင် limit ဖြစ်သွားခဲ့ရင်တို့တွေကပေါ့ပေါ့ဆက်ဆက်နေမှာလားကျူးသွားမှာလားဥပမာဥပမာဆိုကြပါစို့ဘုံဘုံမျက်နှာကြည့်ပြီးဘယ်မှမကြည့်လိုက်နေ့ပြမနေ့ခေါင်းတနာကြီးမှာသေးကိုသေးရမယ်လို့ဆိုကြပါစို့ဒီနေ့ညတညလုံးကိုလေအိတ်ပြလိုက်မှာလားတညလုံးကုသလုံးမှာအကြောက်ကြည့်ကြပဲလူတွေအများကြီးအားလုံးတက်တက်ကြွကြလူတို့ကြကြဖြစ်ခဲ့သည်ရှိသောချမ်းသာကြပါစေကြွားကြပါစေဒီတဲ့ပုံပြီးတော့ကြွားကြပါစေအေး
ကိုနဲ့မဆိုင်သလိုနေရင်တော့ကိုယ်ကံနဲ့ကိုယ်ပေါ့ဘာမှမရဘူးခုမှခရီးတွေကဆက်ထွက်တယ်နေ့ရက်မနေ့မော်လီခွန်နိုင်တရားမယ်ဆိုတာသိရင်တို့တွေတညာလုံးကိုတရားမယ်ဆိုတာကကျွတ်တင်းလို့သိရုံမှန်ရင်တညာလုံးအိတ်ပြစ်လိုက်မှလားကုသိုလ်တွေလုပ်မှာကုသိုလ်တွေပါဗျာဒါပေမဲ့တို့တွေနေ့ရက်မနေ့တရားမယ်လို့သိလားမကြည့်တော့ဒီကတရားဝဲပြန်ကြပြီဆိုရင်တညာလုံးကုသိုလ်လုပ်ပါလားအဲ့ဒိမ့်ပါလားမဖြစ်ပါဘူး။ဟောတွေ့ရတာဝတ်သားပါလေ။အာကိုလောက်တယ်။ဒါပါလေအိမ်ပြန်ရောက်မှအိတ်တားရေးမကြည့်ဒီထဲမှာမအိတ်ဖို့ပဲရေးကြည့်တယ်နော်။ဒါဆိုကြပေသက်ရွယ်မှာပေသက်ရွယ်မှာပေချိန်မှာပေချိန်မှာအာယောဂာနဲ့ပေယောဂာနဲ့ဒီမှာမြုပ်မယ်ဒီမှာမြုပ်မယ်နံပါတ်၄ရပါလေ။ရန်ကုန်မှာမွေးတဲ့ရန်ကုန်သားကမန္တလေးသွားပြီးတော့မြုပ်ချင်းမြို့ရမှာပေါ့။ဘယ်မှာလဲတော့ကောင်းလို့။ဘယ်မှာတိမ်မမှမတည်ဘူး။ဟုတ်လား။အိုးမန္တလေးသားကမြကြီးနားသွားပြီးမြုပ်ချင်းမြို့ရမှာ။အထက်ဘက်မှာပြည်မြကြီးနားသမားကဟိုးအဝိဇ္ဇုံတနေ့လာရင်တိုင်းဒဝဲတို့ရေးတို့ဘိတ်တို့သွားပြီးတော့မြုပ်ချင်းမြို့ရမှာ။ရဲလေးတွေကမွေးတဲ့ကောင်ကဟိုးထိုင်းသွားပြီးတော့ယူရီးယားသွားပြီးတော့မြုပ်ချင်မြောက်အောင်ပေါ့ယူရီးယားမွေးတဲ့ကောင်ကဟိုးအမေရိကသွားမြုပ်ချင်မြောက်အောင်ပေါ့ဟောအမေရိကနိုင်ငံသားကြီးကလာပြီးမြေလိုလိုက်သားရလာသိချင်းသိပါဘူးဟုတ်တယ်မလားတို့တွေရဲ့ဘဝကအမခံချက်ရှိတဲ့ဘဝလားမရှိတဲ့ဘဝလားမရှိတဲ့ဘဝမရှိတာမရှိတာတော့တို့တွေကမန်မာနာလဲအလုံးထောင်းတာယေရုရှလင်ဒကာဓမ္မမြာဒါအလုံးထောင်းတယ်မမနာတော့ထောင်းတယ်ဆိုတာစကားယဉ်ကြည့်အောင်ဓမ္မဂရိကမဟုတ်လို့ပလင်ဘဝမဟုတ်လို့ကြားကောင်းအောင်ပြောတာနော်မမနာထောင်းတယ်ဆိုတာဘာမှမရရှင်းရှင်းပြောရင်မဖြစ်တာလေရပါတော့ဗျာဘာမှမရမရစားပါစားပါဗျာဒီကြိုက်ကောင်းကြီးအတူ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 မြည်ကြည့်အားပြောတာလေဘာမှမရမမနာသိကြီးတဲ့တို့လူမျိုးပိုက်ဆံဆင်းရဲရင်ဆင်းရဲမယ်ရုပ်ဆိုးရင်ဆိုးမယ်ဘယ်အချိန်တွေပဲရောက်ရောက်မလီတို့တို့ရလေမာနာတော့ကြီးပြီးသားပဲဟဲ့တဲ့တို့ကဘာမှတာမရှိတာလေမာနာတော့ချမ်းသာတယ်လေဟောဘာမှမှမရှိတာဘယ်ရချမ်းမာနာချမ်းသာဘူးကိုယ်ဘာမှဘာမှမရှိတာဘာမာနာဘယ်တော့ကြီးတာဟောအဲ့တော့မမများတယောက်နဲ့တယောက်မင်းပါကောင်းလဲငါပါကောင်းလဲနင်းပါကောင်းလဲငါပါကောင်းမှထင်တယ်လို့ပြောတဲ့လူတွေလောကကြီးမှာမရှိဘူးလားရှိတာပြောပြောဘူးလားပြောဦးပါပါနဲ့တော့ဒါတော့ပြောဘူးစီအဲ့ဒါပါဗျာဗျာတို့တွေပုထုဇဉ်တွေအကုန်လုံးကလေမမနာသိကြည့်တာအတ္တသိကြည့်တာရှင်းရှင်းလေးလေးပြောရရင်တော့ဘာသိရအဲ့ဒါပါဗျာဗျာပါကျေရမယ်ခင်ကောင်းသိကြည့်တာအဲ့တော့ဇာတိဆရာကြီးဥအောင်သိပြောတယ်လို့ပဲတို့ဗမာနိုင်ငံကဗမာလူမျိုးတွေကတဲ့အကျင်းနဲ့အကျင်းနဲ့လွဲနေတယ်။သူတို့ဘာလဲဘာလဲ။ကျေရမှာကမျက်စိกว่าတဲ့အမြင်ကျေရမယ်။လူမျိုးရေးစီဝါရေးနိုင်ငံရေးပညာရေးဘာသာရေးသာသနာရေးဘာရေးမှမဆိုကဘာကြီးဘာချစ်နေတယ်လဲဆိုတော့အမြင်ကျေရမယ်กว่าတဲ့ကျင်းရမှာကဟိုထင်းဘာမှမများကျေရမှာကမျက်စိကျင်းရမှာကဖိုတင်းအခုကြည့်ကြတော့ကွာတဲ့ကျေရမယ်မျက်စိကကျင်းပြီးတော့ဖိုတင်းကြီးကဘယ်လိုများအဲ့ဖိုတင်းကြီးကသွားကျေမင်းကဘာကောင်းထင်လဲမင်းကဘာကောင်းမထင်လဲဘာဘယ်လိုများမင်းကဘာကောင်းထင်လဲမင်းကဘာကောင်းမထင်လဲလို့ပြောတဲ့လူလောကကြီးမှာရှိလားမရှိဘူးလားပါကောင်းလေမှတ်ထားမသားကောင်းပြောပါကောင်းလေမသားဖြစ်မဲ့ကောင်းမသားကောင်းလေဘသူမှမဖြစ်ပဲနေငါပါကောင်းမထင်လေဒီပါထင်လေမသားမထင်နေဘောပါမသားမလည်းလူမသားမဝက်သိဝက်မသားဘယ်လိုပါများမရှိပါနေငါပါကောင်းမထင်လေအနောက်ခါထောက်ပြီးတော့မကြွညွညွမပြောနဲ့ဟဲ့နေငါပါကောင်းမထင်လေဟဲ့မသားမထင်နေအဲ့တော့ပြောလိုက်ပြီးတွေ့အရှက်ဟတ်တဲ့ဒီပွဲဦးမယ်နော်ရတော့တူနေရတယ်တော်တော်သူငါတို့ကိုကြောက်ချလို့ရအောင်တော်ပြီလမ်းဝင်ပေးပြနေတယ်ပြောချင်ဘူးငါအားလာလို့မပြောပဲနေတော့ဒါဆိုကြဘယ်သက်ရွယ်မှာဘယ်သက်ရွယ်မှာဘယ်ချိန်မှာဘယ်ချိန်မှာဘာယောဂာနဲ့ဘာယောဂာနဲ့ဘယ်မှာမြုပ်မယ်ဘယ်မှာမြုပ်မယ်
ေရောက်မယ်နမငါမသိနိုင်တဲ့အကြောင်းတရားကပရိသတ်ရဲ့တည်ပြီးတဲ့နောက်ဘယ်ဘုံဌာနဘယ်ဘဝရောက်မယ်ဆိုတာတို့တွေမသိနိုင်ဘူးလေတို့တွေဒီဘဝမှာပညာတတ်တာလားမတတ်တာလားဥစ္စာပေါ်တာလားမပေါ်တာလားရုပ်ချောတာလားမချောတာလားဩဇာအာဏာရှိတာလားမရှိတာလားဒီဘဝအခြေအနေကိုအလုံးစုံတရားချစ်ခင်သူတော်သင်များလည်းအသက်40လောက်50လောက်ရောက်လာကြတဲ့လူတွေကြီးပဲဖြစ်တော့ကဘဝရဲ့နောက်ဆုံးလက်ကျန်ချိန်ကသိမ့်မကျန်တော့ဒါတွေကိုသိဖြစ်နေမရှိတော့ပါဘူးချောလဲပြဿနာမရှိဘူးမချောလဲပြဿနာမရှိဘူးဟုတ်တယ်နော်ဥစ္စာပေါ်လဲပြဿနာမရှိမပေါ်လဲပြဿနာမရှိရုပ်ချောလဲပြဿနာမရှိအာနာရှိလဲပြဿနာမရှိမရှိလဲပြဿနာမရှိပြဿနာပါရှိတယ်ရှိတာသိပြီးတဲ့နောက်ဘယ်ရောက်တယ်ဆိုတာပြဿနာရှိတယ်မှန်ပါဗျာသမိုင်းရတော့ကောင်းတယ်ဒါလို့လေချိန်တိုင်ရင်တေတာတော့တေရမှာပဲတေတာကပြဿနာမရှိဘူးတေပြီးတဲ့နောက်ရောက်ရမယ့်ဘဝကပြဿနာရှိတယ်ဆိုတာမမင်းနေဒီလိုလေးသူတော်ကောင်းတို့ရဲ့အတောင်80နဲ့ရေရင်းကြီးတွေကိုဝုန်းဆိုတုတ်ကြသွားရင်အဲ့ဒီလူအပေါ်ကိုပြန်တက်လာဖို့လွယ်လားမလွယ်ဘူးလားအတောင်80 80ပဲရှိတာနော်အတော်ရှိစေရှိတဲ့ရေတွေနဲ့ကိုကြသွားခဲ့ရင်တော့ပြန်တက်လာရင်မလွယ်သေးရင်ဘုရင်တို့တွေသူတော်ကောင်းတို့တွေမတော်တဆမရဏသနဇောတေဂဏိဇောစောပြီးတော့ပုပ္ပယတွေတွေးပြီးတော့ပြန်တေခဲ့လို့လေအဲ့ဒါအပယ်လေးပါးမြန်ကြခဲ့ရင်ပြန်တက်ဖို့ဘယ်တော့မှမလွယ်ဘူးမှာဟုတ်လားအလုံးချေချေလေးသူစံတကားရကမမြန်တို့တွေသိမယ်ဆိုတော့မသိကြလားသိကြလားသိပါပါဘုရားသိပြီးတဲ့တော့တို့တွေလူဘဝတော့ပြန်ရောက်ဖို့ဒီထဲမှာလေဒီလူတွေလူဘဝတော့ပြန်ရောက်ဖို့လွယ်လားမလွယ်ဘူးလားသိပါပါဘုရားကိုကြောင့်ကိုသိတယ်ပေါ့သိပါပါဘုရားခလုံးမများသိပါပါနေရနေတဲ့ကာယကံနေကာယကံနေခန္ဓာကိုယ်ကြီးနဲ့တက်လုတ်တက်လုတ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 ်တက်လုတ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 ်နဲ့လုတ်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 နဲ့လုတ်တယ်ဘယ်လိုလဲလုတ်လားသိပါပါဘုရားကျော်လိုက်ကာယကံမလုတ်တယ်ဆိုတော့ကျွန်မမေးတော့ကျော်လိုက်မြင်မြင်လေးပြီးအောင်ဘာမှမများဘုရားဝစီကံနဲ့ပါဇက်ကတသောသောနဲ့မပြောဘူးလားပြောတာကောင်းတာတွေလည်းပြောတယ်မကောင်းတာတွေလည်းပြောတယ်ပြောစမ်းပါလေပါလေမြင်မြင်နဲ့ညီညီလေးပြောဖို့မဟုတ်အလိုလက်မလွတ်လိုက်ရင်နော်အာတတိရှိရဘောကျုပ်တို့ကလွတ်လိုက်ရအောင်လို့ပြတာကောင်းတာတွေလည်းပြောတယ်အဆောင်မကြီးရတယ်ငါပါရိုက်ရှင်တယ်ခါလေဒီနေ့လည်းကောင်းတာတွေလည်းပြောတယ်မကောင်းတာတွေလည်းပြောတယ်ညီအောင်ပြောသာမမများမများဘာကများမများကောင်းတဲ့စကားကိုပြောမိတာများလားမကောင်းတဲ့စကားကိုပြောမိတာများလားသာမမများမများတန်ဖို့တွေရွတ်တဲ့အချိန်နဲ့ပဋ္ဌာန်းရွတ်တဲ့အချိန်နဲ့ဣတိပိတော်ရွတ်တဲ့အချိန်နဲ့ဘုဒ္ဓသရဏံကိစ္ဆာမိရွတ်တဲ့အချိန်နဲ့အတင်းပြောတာနဲ့ဘယ်ဟာများများဟောပြည့်ရဝန်သားပါလေသခေါမကြီးတို့ရေတို့တင်းပြောပါတော့သခေါမကြီးတွေဖြစ်ပြီပေါ့ဟုတ်ပါဗျာ။ဟုတ်ပါဗျာ။နေမကောင်းလို့ပဋ္ဌာန်းမရုပ်ဖြစ်ရင်ဒါရှိရင်ရှိမယ်။ဂုံတော်တစ်ထောင်ပရိမစိတ်မိတာဖြစ်အဲ့တည်းလာလို့ဂုံတော်တစ်ထောင်ပရိမစိတ်မိလိုက်တဲ့နေတာရှိရင်ရှိမယ်။အတင်းမပြောမိတဲ့နေတော့ရှိပါဗျာ။ဟောတွေ့ရတာဝန်သားပါလေ။ယူမကောင်းယူမကောင်းနေနော်။ဒါကြောင့်မလို့ဦးဇင်းတော်ဆိုရယ်သေတာကပြဿနာမရှိပါသူတော်ကောင်းတို့သေပြီးတဲ့နောက်ရောက်ရမယ်ဘဝကပြဿနာရှိတယ်ဆိုတာကိုသုံးသင်တော်တွေကတရဝနိသောသောစီတိကရကကောင်းသောမထေကျွတ်တည်၍တိမတ်တော်မူကြလေကောင်းရသည်။သာသာသာ။ခရီးအလုံးပြန်ဆုံးမဲ့မေတ္တာရွယ်မှာမေတ္တာရွယ်မှာအချိန်မှာဘာယောဂာနိအမသာရောင်းကိုကြည်ပါတင်းနီးငါးနီးတဲ့ပြောတင်းနီးဝယ်နေနီးလေလိုက်ခေါ်ကြဒါနနဲ့တည်တဲ့နီးဒီလာနဲ့တည်တဲ့နီးသမထာနဲ့တည်တဲ့နီးဝိဝေသနာနဲ့တည်တဲ့နီးသရဏဂုံသုံးပါးနဲ့တည်တဲ့နီးအဲဆိုလိုက်ကြဒါနာနဲ့တည်တဲ့နီးဒါနာနဲ့တည်တဲ့နီးဒီလာနဲ့တည်တဲ့နီးဒါနာနဲ့တည်တဲ့နီးဒီလာနဲ့တည်တဲ့နီးဒါနာနဲ့တည်တဲ့နီးညဇဝဒါနာနဲ့ဒါနာနဲ့တည်တဲ့နီးဒီလာနဲ့တည်တဲ့နီးဒါနာနဲ့တည်တဲ့နီး
မမီလားမရှိပါဘူးခင်ဗျာ။ဒါနဲ့ဒါနာရေသီလရေသမထရေဝိပဿနာရေနောက်ဝိသောပါလဲတရဏဂု၃ပါးဘုဒ္ဓတရဏဂိစမီကိုပြောတာဟုတ်ပြီနော်ကဲအချိန်မရမှာဆိုတော့ခတ်တုတ်တုတ်လေးသွားကြဆိုလိုက်ဆိုကြဒါနာနဲ့တည်တဲ့ဤကိုဆိုမဲ့၃နဲ့၄ကိုဆိုမဲ့ဆိုရာဒုဋ္ဌဂာမနိရှင်မယင်ဒုဋ္ဌဂာမနိရှင်မယင်စေပြေစင်တော်ခွင်မြည်ရွှန့်လူသည်တော်ခွင်မြည်ရွှန့်လူသည်ဒုဋ္ဌဂာမနိရှင်မယင်ဒုဋ္ဌဂာမနိရှင်မယင်စေပြေစင်တော်ခွင်မြည်ရွှန့်လူသည်တော်ခွင်မြည်ရွှန့်လူသည်သာကံဥဒ္ဒတိဘာဝနာသာကံဥဒ္ဒတိဘာဝနာဘောမြကဘောမြကဥတိတာပြည့်တိရောက်တော်သည်သာကံဥဒ္ဒတိဘာဝနာဝါမြာကသုတိတာပြည့်တိရောက်တော်သည်ဆိုလိုက်ဒုဒ္ဓဂာမနိရှင်မယံဒုဒ္ဓဂာမနိရှင်မယံဒုဒ္ဓဂာမနိရှင်မယံသာရဝေါနှလုံးပြောပြောင်းဝသူတော်ကောင်းပေါင်းတော်တသမာသောဘာသောကြောင့်တုံမေသင်တို့တို့တွေသည်ကာလကရိယာယာဤဘဝကနေတို့တို့တွေမနေရလို့တေချာသောကာမပထမနယံဒါနနဲ့ဘဝကိုအနိုင်ပိုင်ပြီးတော့သွားတဲ့ဒေပထမဆုံးသောသင်္တိကိုတုံမေသင်တို့တို့တွေကတတ္ထပါနေကောင်းစွာမသွေမတ္တတော်မူလိုက်ကြလေကုန်ရသည်ပရိဒေယနမတေကဒါနနဲ့တေရဏီပါဘာနဲ့တေရဏီအဲ့တော့တေရဏီ၅နီးထဲမှာပရိဒေပေါင်းသူတော်ကောင်းလို့ပါဒုဒ္ဓတွေကတော့ဘာနဲ့တည်မလဲဆိုတော့အစတည်းကကြွတင်ပြီးတော့စဉ်းစားထားရင်သိကောင်းမယ်ဆိုတော့သူတော်ကောင်းလို့ရင်မန္တလေးသွားမယ်ပေါ့ကားနဲ့သွားမှာလားမိရထားနဲ့သွားမှာလားလေယာဉ်မြန်နဲ့သွားမှာလားသင်္ဘောနဲ့သွားမှာလားအစတည်းကကိုယ့်ဘာသာကိုကြွတင်စဉ်းစားထားရင်သွားရတွေ့တာပေါ့ဟာဟိုရောက်မှမိရင်တိကရတာပေါ့ဆိုရင်ပြည့်စုံအစီအစဉ်ကြဖို့များလားဩက္ခရာဖြစ်ဖို့များလားဘဝတဘဝရဲ့ခရီးလေးတော်မှာတည်တည်ချာချာစနစ်တကျကြိုက်ကြည့်ရသောမယ်ဟေးဆိုရင်တော့ခင်ဗျားတို့အဝတ်စားရင်းပြင်ရတယ်ဖဏတ်တွေပြင်ရတယ်ပတ်စံတွေထည့်ပြီးတော့ပြင်ရတယ်တောက်ရည်ဘူးလေးတွေသုံးရည်ဘူးလေးတွေကိုယ့်ရဲ့အမြဲတမ်းတောက်သုံးနေကြဇေဝါလေးတွေပယုတ်စီလေးတွေကစားပြည့်စုံမြင်အောင်လားပြင်ရမယ်ကြောက်တူတော်နဲ့ဘဝခရီးလေးတွေမှာတော့တို့တို့တွေပြင်ရသေးရင်တန်တရာခရီးကြီးမှာပို့ပြီးတော့ပြင်ဖို့လိုတာပေါ့မှန်ပါပါနီးတိတဲ့လူကမြန်တာပဲထမင်းချက်တာပဲဖြစ်ဖြစ်ဟင်းချက်တာပဲဖြစ်ဖြစ်လို့ကျွမ်းကျင်တဲ့လူဟာနီးတိတဲ့လူဟာမြန်မြန်ပြီးရပဲဟုတ်လားဗျာအဲ့တော့ရှင်းတော့ကဒါနကိုအာကိုပြီးတော့ဘဝကိုအနိုင်ပိုင်းပြီးတော့တည်သွားတဲ့ဇာလန်းတဲ့ပုဂ္ဂိုလ်ကိုပြောပြမယ်ဟိုးရှိရှိတော့ကတိရိရံကလို့ခေါ်ရတဲ့တီဟောနိုင်ငံတော်မှာရှင်မင်းကြီးတစ်ပါးရှိခဲ့ဦးတယ်။အဲဒီရှင်မင်းကြီးရဲ့နာမည်ကဒုဋ္ဌဂာမနိရှင်မင်းခေါ်စမ်းပါပဲ။ဘာလဲဘာလဲ။ဒုဋ္ဌဂာမနိရှင်မင်းတဲ့ဒီနေ့တော့ကံမကောင်းအကြောင်းမလားတော့တခြားရန်သူတိုင်းပြည်တွေကစစ်တပ်ကနေစစ်တွေလာတိုင်းတော့ဘယင်ကြီးရင်ဆိုင်ပြီးတော့မှတခြားတွေနဲ့ရင်ဆိုင်ပြီးတော့စစ်တပ်လိုက်တာဘယင်းကြီးရှုံးနေဘယင်းကြီးပါဖြစ်လေရှုံးပါတယ်ဆစ်တိုက်တယ်ဆိုတာသူတော်ကောင်းလို့နှမျိုးပဲရှိဘောလုံးကန်တဲ့နေရာမှာတော့တည်ရေဆိုတာရှိတာเนาะနိုင်ရင်နိုင်မယ်မနိုင်ရင်ရှုံးမယ်နိုင်ရင်ကိုကသူများကိုတတ်မယ်ဖြတ်မယ်ခောက်မယ်ထည့်မယ်သူများတိုင်းကြီးကိုသွားပြီးတော့ယူမယ်အေးကိုရှုံးရင်ပြီးရောပြီးနိုင်ရင်ပြီးမပြီးနိုင်ရင်တတ်ခံတာပဲဟုတ်တော့မလားအဲ့တော့ဘယင်းကြီးရှုံးတော့ပြီးရတာဟိမဝန္တာတော်တဲ့အဲ့တော့တိပိပိတ်ကောင်းတဲ့လောတရားထူတဲ့တော်တဲ့ကိုပြည့်ပြလိုက်တာဘာပဲပါသွားလဲဆိုတော့မြင်းလေးတစ်ကောင်ကိုစီးပြီးတော့သွားတယ်အဲ့ဒီကိုမြင်းလေးကိုမောင်းပေးတဲ့အမကလေးတစ်ယောက်ပါတယ်သူရဲ့မြင်းတစ်ကောင်ရဲ့ရှင်မယင်ကြီးရဲ့
မြင်းမောင်းပေးတဲ့အမကလေးမောင်တိတ်တာရသုံးယောက်ပါသွားတယ်ဘယ်နှယောက်လဲသုံးယောက်ပါဗျာသူရည်စံတရားရမမြာဗျာဘယင်းကြီးရဲ့အမကလေးမောင်တိတ်တာရမြင်းတကောင်ရသူတော်ဘာမနှယောက်သုံးယောက်ပါဗျာတော်ရဲတောင်းတယ်ရမရှုံးမြောင်းချက်ချားတယ်မှာပြည့်စက်ပေါင်းသူတော်ကောင်းတို့တစ်ပင်နေလွယ်နေမြက်တွေကျူပင်နေကြားထဲမှာတိတ်တိတ်ကလေးပုံနေရတဲ့ပုံကိုမျိုးလုံးထဲမှာပုံဖော်ကြည့်ပေါ့နေရတော့မလို့ရဘူးရန်သူစစ်တပ်ကနောက်ရောက်ခံမိရင်တွေ့ရတင်ញိုင်ဓာမဆိုင်တက်မှာကိုသူတော်ကောင်းတို့ရဲ့ဟုတ်လားဒီလိုနဲ့မနေ့စောကြီးထွက်ပြေးလာလိုက်ကြတာမနေ့ဆက်တနာကြီးလောက်ရောက်ပြီဆိုတော့ဘယင်ကြီးကဗိုက်စာလာတယ်ဗိုက်စာလာတော့အမကလေးမောင်တိတ်သာကိုမေးတယ်ဟဲ့မောင်တိတ်သာရဲ့ငါဗိုက်စာတယ်ခွဲမင်းစားတရားလေးပါလိမ့်မယ်မပါဘူးလားမမမနေ့3နာရီ4နာရီလောက်ထားတပည့်တော်မတပည့်တော်ရဲ့ဇနီးမယားအလားကသူ့မောင်ကြီးစားရဖို့ရန်ဆိုပြီးကျွန်တော်မျိုးအတွက်အဲ့ဒါထမင်းကြမ်းကြမ်းဟင်းကြမ်းကြမ်းကလေးတထုပ်ပေးလိုက်ပါတယ်အလုံးကြီးရေဇနဂရမမယားစီးရဲသူစီးရဲသားရဲ့ထမင်းတုပ်ဆိုတာအကောင်းသားဖြစ်မှလားကြမ်းကြမ်းလေးဖြစ်မှာစံကြမ်းကြမ်းလေးနဲ့ချက်ထားတဲ့ထမင်းလေးနဲ့ဟုတ်လားမယုတ်သီးကျော်လို့ဟာမျိုးခချမောင်ရဲကျော်လို့ခကြမ်းကြမ်းခက်ဆက်ဆက်ကလေးဖြစ်ချင်းဖြစ်မှာပေါ့ဗျာဟုတ်လားလူသမားဆိုတော့ညညနေဆောင်ကညာခဲ့တဲ့ဓမင်းညာလေးကိုပြည့်စက်ရင်စံကြမ်းကြမ်းကလေးနဲ့ဟင်းကြမ်းကြမ်းကလေးဆိုတော့ညလုံးနဲ့အဲ့ကြမ်းကြမ်းဆိုတဲ့စကားလုံးလေးကိုမမေ့နဲ့ဓမင်းကြမ်းကြမ်းဟင်းကြမ်းကြမ်းတို့သမားလည်းပါဓမင်းကြမ်းကြမ်းဟင်းကြမ်းကြမ်းဗန္ဒာရွယ်လေးနဲ့ထုတ်တာဖြစ်ချင်းဖြစ်မှာငါပြောရကလေးနဲ့ထုတ်တာချစ်ချင်ဖြစ်မှာပေါ့။မှန်ပါရဲ့လားဆိုတော့ကောင်းလို့အဲ့ဒါလေးတစ်ထုပ်ကိုမြင်းမင်းသားမှချိန်ပေးလိုက်တာပါပါတယ်ခင်ဗျာ။ရှင်ရှင်ကြီးပွဲတော်တယ်သုံးဆောင်တော်မူပါ။မောင်ဒိသကဘယင်းကြီးကိုပြောတော့ဘယင်းကြီးကဟဲ့မောင်ဒိသခင်ဗျာ။မင်းအဲ့ဒီဓမင်းတုပ်ကလေးကိုလေးပုံပုံလိုက်စမ်းကွယ်။ရောဟိဘယ်နှပုံလဲ။ရောမနေနဲ့တဲထဲမှာလိုက်ပါပြောရမယ်နော်။ဘယ်နှပုံလဲ။မောင်ဒိသကမောကြည့်တယ်ဘယင်းကြီးဧကန္တတော်ဘယင်းကြီးကတို့ဘယင်းကြီးတဲ့ကျွန်တော်မျိုးနှစ်ယောက်ထဲလာတာနှစ်ပုံပုံတော်ရောပေါ့မောင်ဒိသငါကလေငယ်စဉ်တော်ချင်းကလေးဘွားက9နှစ်သားလောက်အရွယ်လေးကအမေနဲ့အဖေရှိမှငါဂတိသစ္စာပြုခဲ့တယ်အမေကပြောတယ်ငါသားအဖေကပြောတယ်ငါသားကြီးလာလို့ရှိရင်ဘယ်တော့မှဖယားစွန်းတော်မကဖဲနဲ့တန်ခါစွန်းမလုံးမဲနဲ့ဘယ်ဘယ်တော့မှထမင်းမစားမိစေနဲ့အရာမလို့ဖယားစွန်းတော်မကဖဲနဲ့တန်ခါစွန်းမလုံးမဲနဲ့အလိုအတန်းတစ်ခုမလုပ်ဖဲနဲ့မစားပါဘူးလို့တစ္ဆာဆိုလာခဲ့တာကွာတဲ့ငါမလူဝဲမနေနိုင်ဘူးလူဖို့ကတဘုံငါအတွက်ကတဘုံမင်းအတွက်ကတဘုံဒုနောက်ကိုပါလာတဲ့ဟိုတရိษံတော်ဝါလေးမြင်းကလေးလည်းသူလဲစားတိုက်ပါလေတဲ့ทุกข์กับทุกข์อารมณ์จิตที่ท่านนักธรรมมาเนี่ยทุกข์ทุกข์ยောက်နေတဲ့ချိန်ဒုက္ခတွေပင်လည်းဝေဒုက္ခမျက်ရည်ကြဘယ်ချိန်မှာအသက်ခံရမလဲလို့မသိနိုင်တဲ့ချိန်ဒီမျိုးမှာတောင်မှသူဒီဖျားကိုမေ့ရလားမေ့ရပါဘူးခင်ဗျာတန်ခါကိုရောမေ့ရလားမေ့ရပါဘူးခင်ဗျာအလူတန်းကိုရောမေ့ရလားမေ့ရပါဘူးခင်ဗျာအဲ့ဒါလေးသင်္ကန်းစာယူဖို့ကောင်းတယ်နော်နောက်တစ်ခုသူတော်ကောင်းလို့လူကြီးလူကောင်းဆိုတာဘယ်တော့လူကြီးလူကောင်းဆန်တယ်ဘယ်တော့ gentleman ဆန်တယ်စဉ်းစားကြည့်ပါဖယားကိုလူဖို့တန်ခါကိုလူဖို့ကိုခဏထားလိုက်ဟိုဒုံတော့မှပါလာတဲ့ငင်းကလေးတွေ့လဲဒီကောင်ပေးလိုက်လူသားချင်းချင်းငါကတော့တထေးကြီးဖြစ်ပြီးတော့ဇီဝထုတ်ပါစားမင်းတို့ကောင်တွေငရဲသားလို့ငတ်ကြဟီလို့မပြောဘူးတရိန်ဆန်လေးတွေတောင်မှပဲချမ်းသာပါစေအဲ့ဒါလူကြီးသူကောင်စိတ်တက်ပဲမှန်ပါပါဗျာဒီရည်စံကြရမမများကျောင်းမြန်မြန်တွေအဲ့ဒါလူကြီးလူကောင်စိတ်တက်ပဲလုံးခဲ့တဲ့ဦးဇင်းတို့ဗမာနိုင်ငံမှာတစ်ချိန်လုံးကလုံးခဲ့တဲ့ပြီးခဲ့တဲ့တစ်ချိန်လုံးကပြည်ငါသာလီချမ်းသာရင်ပြီးတာပဲနိုင်ငံသူနိုင်ငံသားတွေဘယ်သူမွဲမွဲกว่าသူတို့ရက်ဘက်ကတော့လူကြီးတွေနေတဲ့ရက်ဘက်ကတော့မိတွေနေထိုင်ကျန်တဲ့ရက်ကတော့မောင်းပဲလို့ဖြစ်ခဲ့တဲ့တစ်ချိန်မရှိဘူးလားရှိတယ်ရှိပါရဲ့အဲ့ဒါကျန်တဲ့လူကြီးလူကောင်းစိတ်တက်ဖို့ကိုကလေးစိတ်တို့ပြန်ပါစိတ်ကလေးစိတ်ပါဗျာကလေးကြီးတွေအများကြီးရှိတယ်နော်ဟုတ်ပြီခဲ့တဲ့ဒီဆိုရရဲ့လက်ထက်ပရမဥသိန်းစိန်ဆိုရရဲ့လက်ထက်ကဝန်ကြီးတွေနေပြီးတော့မှပြုတ်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့ပြောင်းရပြီဟေးဆိုတော့အစိုးရကပေးထားတဲ့ဝန်ကြီးအိမ်အဲ့ဒီဝန်ကြီးအိမ်ရှေ့မှာစိုက်ထားတဲ့
မြက်ခေးကိုတော့ဓာတ်နဲ့လှီးပြီးယူသွားတယ်ကြည့်ဦးခရီးတွေကစတူးပြီးတော့ယူသွားတယ်ယူလို့ရကော်အိမ်မှာခင်းရတဲ့ကော်သောကစခွာပြီးတော့ယူသွားတယ်နောက်ဝင်ကြီးလိုက်ထိုင်နေရမရှိအောင်လို့ညစ်ပတ်တာပြေရင်ငရမမများအဲ့ဒါလူကြီးလူကောင်းစိတ်ကြတာကလေးစိတ်လားလူကြီးလူကောင်းစိတ်ချရှိတဲ့ဒုဒ္ဒကာမဏိရှင်မင်းကြီးကြတော့ထမင်းလေးမှရှိတာတထုပ်အဲဒီရှိတဲ့ထမင်းကြမ်းကြမ်းဟင်းကြမ်းကြမ်းကလေးကိုနေ့စဉ်စီဦးထိုးဘက်နုနုနဲ့နဲ့စားနေတဲ့ရှင်မင်းကြီးကရှင်းရှင်းပြောရင်သူတော်ကောင်းတို့စားနိုင်ပါလားမစားနိုင်ဘူးလားစားနိုင်ပါစားနိုင်ဘူးလေဘလို့စားနိုင်ပါလဲဟုတ်လားအဲဒီလိုစင်းစင်းရဲရဲခက်ခက်ခဲခဲတော်တဲ့တော်တဲ့မှာနောက်တဲ့ဗနေရထပ်ပြီးထမင်းကမလည်းမသိဘူးဘယ်တော့ကြာမှစားမယ်မလည်းမသိတော့အဲလိုအခြေအနေမျိုးရောက်တာတော့ကဖယားနဲ့တန်ခါကိုမမေ့ဘူးဒါနာကိုမမေ့ဘူးပြီးတော့သူ့ရဲ့အစေခံလူမပြောနဲ့တရိစ္ဆာန်လေးတော့ပါထဲစင်သားတယ်တကယ်တော့ဒီဓမင်းတော့တလုံးဟိကောင်မောင်နေသားငါကပြင်မယ်ပေးသားငါစားလိုက်မယ်ဆိုလဲပြီးတာဟောတတ်နိုင်ပါလေဟုတ်တယ်မလားအဲ့တော့ပြောချင်တာကပရိသတ်ကြီးလေးဝံပုံတော့မမတဘုံကဘာလို့ကိုလဲငါတန်ခါလူကျင်နေကွာပင်ကြီးရဲ့စိတ်လေးနည်းနည်းလျှော့ပါကျွန်တော်မျိုးတို့ကပျော်ဝဲသာထွက်လာတာမဟုတ်ဘူးပင်ကြီးရဲ့စိတ်ရှုံးလို့တော်တဲ့တောင်နဲ့ထွက်ပြေးလာခဲ့တာလူဘုတ်တမ်းဖို့မပြောပါနဲ့နေရကလေးတော်မလို့ရဲဘူးအဲ့ဒါရန်သူစစ်တပ်ကမြင်ရင်တတ်မှာအဲ့ဒါဘလို့လူမလဲဆိုတော့ဘယင်ကြီးတွေ့တဲ့အတွေ့ကိုသူတော်ကောင်းတို့နားလည်ရစေလို့လေဟေးပေါင်းတိတ်ကတော်တဲ့တောင်တဲ့လူကံပုဂ္ဂိုလ်ဘယ်ကရမလဲလို့မင်းမတွေးနဲ့ဟောဒီကမ္ဘာလောကကြီးထဲမှာမြင်နိုင်သောမျက်လုံးကြားနိုင်သောမျက်စိသာတော်မှာသူတော်ကောင်းလို့ဘာလဲဘာလဲလဲမြင်နိုင်သောမျက်လုံးကြားနိုင်သောမျက်စိပြောစမ်းဘာလဲဘာလဲမြင်နိုင်သောမျက်လုံးကြားနိုင်သောမျက်စိရှိတော်မူရတဲ့ဘုရားပိစေကဗုဒ္ဓယဟန္တာပေါင်းရှင်းသူတော်ကောင်းတွေရှိတော်မူကြတယ်ကွာဟုတ်လားဒါကြောင့်မလို့မင်းပြင်နာပင်စမ်းမှာကွာတို့စေနာတရာတရားတွေထက်တန်ရုံမှန်ရင်ကြောက်လာလိမ့်မယ်ဆိုတော့မောင်လေးသားကလည်းဘယင်ကိုကြောက်တော့ပြင်ရတယ်မှန်ပါဗျာဟောဒီကမ္ဘာလောကကြီးထဲမှာမြင်နိုင်သောမျက်လုံးကြားနိုင်သောမျက်စိရှိတော်မူကြတဲ့ဘုရားပိစေကဗုဒ္ဓယဟန္တာသူတော်ကောင်းများရှိပါကဘယင်ကြီးပွဲတော်တေကဏီအဲ့ဒါဓမင်းကလေးတန်ခါဒါနဆုံးလောင်းခြင်းလို့ကြားပါဗျာဆိုတော့ဟိုဟိမဝန္တာတော်ကန္ဓမရဏတောင်နန္ဒမူလိုင်ကိုမင်းစုတကနတ်ပန်းပင်ရိတ်မှာတရေသောတော်မူရတဲ့ပိစေကဗုဒ္ဓရှစ်ပါးကကြားတယ်ဣရိဇန်ဒဂရမမယာပိစေကဗုဒ္ဓဘယ်နှပါးရှစ်ပါးကကြားတော့ပိစေကဗုဒ္ဓအကြီးခုနှစ်ပါးကအငယ်ဆုံးသောပိစေကဗုဒ္ဓကဗောဓိမာတုမဟာတိတ်္သမထေအမရဥဒိသပဲထားကြပါစို့ဟဲ့ဗောဓိမာတုမဟာဒိသမထေရဘုရားမင်းအငယ်ဆုံးပဲသွားဒုဒ္ဒကမဏိရှင်မင်းကြီးအလူရဏကိုသွားပြီးတော့အလူခံကြီးမြောင်းပြီးတော့ကောင်းကင်ကနေဇံဟုန်စီပြီးတော့ကြွလာမြင်နိုင်သောမျက်လုံးကြားနိုင်သောမျက်စိပြန်ပြောပါလဲပါလားမြင်နိုင်သောမျက်လုံးကြားနိုင်သောမျက်စိဦးရိုးတို့တွေတို့ကောင်းတို့တွေနှလုံးသားထဲမှာစေနာတရာတရားရှိဖို့ပဲလိုတယ်ဒုဒ္ဒတွေကိုကြီးမြောင်းခြင်းနဲ့မသာခြင်းနဲ့ဖယားပိစေကဗုဒ္ဓယဟန္တာကောင်းလူသူတော်ကောင်းယဟန်သူတော်ကောင်းနတ်သူတော်ကောင်းတွေလောကကြီးမှာမရှိနိုင်ဘူးလားရှိနိုင်တယ်ဂျိုးသားတော်မူကြပါသူတော်ကောင်းတို့ကိုယ်နှလုံးသားထဲကစေနာတရာတရားကိုတကယ်ယုံကြည်ပါတို့မားစားခြင်းနဲ့ပုံကိုယ်တွေဘေးနားမှာဝိုင်းပြီးတော့ကြည်နေပါလိမ့်မယ်တို့ယုံမှရင်တော့တို့နောက်ဘူးမမလာဘူးဟုတ်လားဟုတ်ပါပါအဲ့တော့ဗောဓိမာတုမဟာတိဿမတေကကြွလာတော့ဆုံးလောင်းမယ်ဆိုတော့လောင်းလိုက်တဲ့တဖုံဒီအမိပကံသာလေးတပကံသာလို့ဟာလေးကိုလေးဝုံပုံထားတော့တဘောတဘောကိုဘယ်လောက်ရှိမလဲလက်တစ်စုံစာလောက်ရှိကျင်လဲရှိမယ်ပေါ့ဗျာနှလုံးသုံးလုံးစာလောက်တော့ရှိကျင်လဲရှိမှကြီးဘယင်ကြီးကကြီးပြီးဩပိစေကဗုဒ္ဓတော်ကဆုံးခံကြွသွားတာဒီဓမင်းလေးတလုံးတစ်စုံလောက်နေတော့သူ့လဲဝါမယ်မထင်ပါဘူးငါလဲဒီနေ့တည့်ရက်ဓမင်းစားလိုက်ရုံနဲ့အသက်ရာကျော်ရှင်ရင်မရှင်မှာပါကိုင်းမထူပါဘူးဓမင်းတနဲ့အငက်ခံပြီးတော့ငါသက်သေးခြင်းသေးပါသေးတော့ဒီယဟန္တာပေါင်းသူတော်ကောင်းငါလူမယ်သူ့ရဲ့ဝေစုကြတဲ့တဘုံကသူကလူလိုက်ဆိုလိုက်တော့ပိစိကဗုဒ္ဓကဘဏ္ဍဘုံရသွားနတ်ဘုံရသွားတော့မောင်ဒိသကလည်းဘေးကကြည့်တယ်ဩဘယင်ကြီးတော့အငက်ခံလူနိုင်မှတော့
ငါလည်းလူနေရမှာပေါ့သူကလည်းသူ့တဲ့ဝေစုကိုလူလိုက်ဘယ်နှပုံရပါအဲ့ဒီအချိန်မှာမြင်းလေးကလည်းထပြီးတော့ခီတံပေးတယ်တဲ့ဩမြင်းလေးကလည်းလူကျင်တဲ့အချိန်မှာရဲ့ဆိုမြင်းလေးတဲ့ဝေစုလည်းလူလိုက်ပြန်ရောပိစကဘုရားကဘာရပါ့မလဲသမင်းလေးတစ်ထုပ်လုံးရတော့တော့တပိတ်သေးပိုင်ပြီးတော့ဟိမဝန္တတော်ကဏ္ဍမာရဏတောင်နတ်နမူလိုင်းကိုမင်းစုတကနှစ်ပန်းမင်းရိပ်ကြွတော့ဘယင်ကြီးကစိတ်ထဲကအာသာဆန္ဒရှိရင်အိုးဘုန်းကြီးတွေစားပြီးလို့နည်းနည်းပါးပါးကြံခဲ့မယ်ဆိုရင်ဓမင်းညာဟင်းညာလေးတစ်လုံးစာနှလုံးစာပြန်စုံကြဲရင်ကောင်းမှာနော်လို့ဘယင်ကတွေးတယ်ဆရာဒုစံငကားရပါဗျာဘုရားဘယင်ကြီးကစားနေတော့မတွေးမှလားတွေးမှလားတွေးပါလားအဲ့ဒါကိုသိတော့သုံးမုံပေးတော်မူရတဲ့ပိဿကဗုဒ္ဓရှင်ပါးကဒါကိုဒိဋ္ဌံတယ်တို့ပိဿကဗုဒ္ဓရှင်ပါးတို့ဖုံးပေသုံးဆောင်လို့မပြီးသမျှကာလပတ်လုံးဒီတပိတ်ထဲကထမင်းတလုံးထမင်းတထုပ်သည်လုံးဝမကုန်ပါစေတည်းတကောတော်နဲ့သစ္စာဒိဋ္ဌံပြီးတော့ဖုံးပေတော့ရှင်ပါးလို့ဖုံးပေသုံးဆောင်လောက်သွားပြီးတော့တလုံးတစ်စုံကျန်တာကိုကောင်းဝင်ကနေတပိတ်နဲ့ပြန်ပြီးပို့လိုက်တယ်ကောင်းဝင်ကနေတကောနဲ့ပို့လိုက်ပြီးတော့ဒီသမင်းနဲ့တလုံးတစ်စုပ်ကိုဘယင်ကြီးရဲ့မောင်တိတ်တာရဲ့မြင်းကလေးတစ်ကောင်ရဲ့စားလို့မဝမချင်းတပိတ်ထဲကသမင်းနဲ့မကုံပါသေးသတည်းတစ္ဆာလေးတဲ့ကောင်းဝင်ရနဲ့ပြန်ဖို့ဘယင်ကြီးလည်းစားရတယ်ပိစိကဗုဒ္ဓလည်းလည်းဖုံးပေးရတယ်ဒါကိုသတိတာကထားပြီးတော့အားလုံးသောကိုရင်လေးတွေဦးစင်းလေးတွေသံဃာတော်တွေအကုန်လုံးကစားဖုံးကြီးတွေစောစားရင်တပကံကိုကုတ်ကောင်းမစားဘာမှမများမရဘူးဒီမကြီးတွေမျောနေပါစို့အဲ့ဒီမှာဖုန်းကြီးကပါဆုံးခဲ့ဘုံဘုံစားနော်စားအမနာနဲ့ရှိသေးတယ်တိလားလို့ပြောနေပေမဲ့လည်းဘယ်ပါဗျာဒီငယ်ငယ်ရခွင်းနာမီယာထဲမှာတထဲအိမ်တိုင်းဆုံးသွားတော့တော့တော့ဘုံဘုံကဆုံးစားတော့ဘုံဘုံကြီးတွေဆုံးစားရင်ဒီဒကာမတွေကလေဝိုင်းပြီးတော့ထိုင်ကြည့်တယ်နော်အဲ့ဒါဘာယောဂါလည်းမသိဘူးဘာလို့လဲတိလားဒီရဲ့ဒကာမမယာဟုတ်ရဲ့ခင်ဗျားတို့ဆိုင်ခင်ဗျားတို့စားနေပြုတို့ဘုန်းကြီးတွေထိုင်ပြီးတော့ကြည့်မယ်ခဲ့စားစားရမလားစားရမလားသူတို့ကြတော့မစားရဘူးလေကိုကြတော့လေအေးသူတို့ကြည့်နေပြီးတော့လေအငိမ့်မနေဘူးရှားရှိသေးတယ်ဟုတ်မို့စားလေအဲ့ဒါဒီပြီးတော့မှညာတညာအလုံးမိတ်ပဲနဲ့ချက်ထားတိလားစားတော့ဟာရမညာညာဘာကြီးတွေဒကာကြီးတွေတော့ဘာကြောင့်ဘုန်းကြီးတိုင်းမှာတဝိုင်းချက်တောင်းလေးခက်တယ်လို့လို့ပါလို့ကြိုင်းကြည့်တယ်တော့မသိဘူးဦးကဘဏမညာလည်းတော့တော့ခလေးလေးတယောက်ဆက်တနေလောက်ရှိတယ်ကလေးလေးဘုံကကလေးချစ်တဲ့ဘုန်းကြီးဆိုဘုံမင်းနမှာကလေးချစ်အများကြီးပဲကလေးကအဲ့တောင်နဲ့ခဲဘုံကကလေးချစ်တော့ဒါဘုရားဒါကဘုံဘုံကိုစွန်းစားနေတော့မှရက်တောင်နဲ့ခဲပြီးတဲလိမ့်မှာပါလားလိမ့်မှာတော့ဘုံဘုံရဲ့ဒါဘုံဘုံကိုကြီးညိုတာကျေးဇူးတင်ကြရမှာဘုရားဒါဘုံဘုံကိုဘာဖြစ်လဲကြီးညိုတာလေဘုံဘုံနဲ့ဘုံဘုံစွန်းစားနေတော့ဒါကြီးပြီးတော့ကြီးညိုနေတာလေအဲ့တော့ဘုံမမေးနဲ့ကလေးတော်မလိမ့်တတ်ဘူးလေကျေးဇူးတော်ဒကာရမမယာကလေးကလိမ့်တတ်လားလိမ့်တတ်ပါဗျာဒါဆိုလူကြီးကဟောလိမ့်တတ်တယ်ကျွန်တော်မျိုးမကောင်းတွေရတယ်ငါရှိမှလာပြီးတော့လိမ့်တတ်တယ်နော်ဒကာရမမယာကလေးကမလိမ့်တတ်တော့ဒါလို့ဒါရဲ့စိတ်ထဲမှာဘုံဘုံကိုစွန်းစားတာကိုရက်တော်ခံပြီးတော့ကြီးညိုနေတဲ့အချိန်မှာစိတ်ထဲမှာဘလို့ခံစားရလဲလို့ဘုံမမေးတာကလေးကိုဘုံကခနစ်ချစ်တာဟုတ်ကလေးကမလိမ့်ဘူးစားခြင်းနဲ့ဘုံဘုံအဲ့ဒါပါဗျာ။အဲ့တော့မှဥစဉ်ကကြီးညိုတယ်ဆိုတဲ့အိပ်ကသဘောပေါက်သွားတယ်။ဩ။ဒါကတော့ဘုန်းကြီးတွေစွန်းစားဝိုင်းစွန်းဝိုင်းစားနေပြီဆိုဒကမတွေကပြိနာထိုင်ပြီးတော့ဘုန်းကြီးတွေကိုကြည့်နေတယ်ဆိုတာ။ဩလက်ဆက်သက်တော့ဒါကြီးညိုနေတာပဲ။အဲ့ဒါပါဗျာ။ဗျာ။ကြီးညိုတယ်ဆိုတာပါလား။စားချင်အဲ့ဒါကိုသိပြီးတော့အဲ့ဒါဘုန်းကြီးတွေစွန်းစားရင်ဒီနေ့လေးတော့အလောက်ပဲဟင်းကောင်းကောင်းအာတကမကြီးရက်ကောင်းလာပဲဆိုတာအီးပိတ်ပစားရင်တော့ကြိမ်သေးဘုံကြီးဒီရေကိုကြီးဒင်းဒါကြောင့်လို့ခဏခဏကမကြွေးချင်တာဆိုအကုန်တွယ်သွားလို့ဆိုအရမမယာအဲ့ဒီတော့ပြန်ရောက်ပြီဆိုတော့စားပြီးတော့နောက်3-5ရက်တပတ်လောက်နေတော့ကန်စတာဆန်းလက်ပြန်တက်လာတော့သူရဲ့တိုင်းပြည်ကနေဟောဘကရန်သူတိုင်းပြည်ကိုပြန်စစ်တိုက်တာအနိုင်ရရှင်မင်းကြီးလည်းအဲ့ဒီရှင်နန်းတော်မှာဘယင်းပြန်ဖြစ်တယ်ဘယင်းပြန်ဖြစ်တော့ဘယင်းဖြစ်လာတဲ့ဘဝမှာဒါနသီလဘာဝနာပေါင်းစုံမြတ်ကောင်းမှုတွေမမေ့မလျော့ပဲနဲ့သူက
ဘုံနေရာမှာဘုရားတဲတယ်ခရီးတရာဒီနေရာမှာဘုရားတဲတယ်ခရီးတရာအလူတန်းရရောတယ်ဒီလိုနဲ့ဒီရှင်မယင်ကြီးတတ်တော်80လောက်နှက်ရွာဇံကံတော်ကုံတော့မယ်ဆိုတော့ဦးဇင်းတို့ဇဂိုင်းတောင်ကကောင်းမှုတော်ဘုရားကြီးဆိုတာကြားဘူးလားကြောင်ဝင်အနန္ဒမှာ Facebook မှာကောင်းမှုတော်ရတဲ့ကောင်းမှုတော်ဖရာကြီးပေါ်လာ။အဲဒီကောင်းမှုတော်ဖရာတော်ကြီးရဲ့မဟာဇေဒီဆိုတဲ့ဖရာကြီးတစုကိုတဲတယ်။တဲလို့ပြီးကံနီဆဲဆဲပြီးလူဆဲဆဲမှာဘယင်ကြီးယောဂဝေနာဆွဲအဲ့ရတဲ့လဲပြီးတော့တေလူမျောပါတေလူတေတေလူမျောပါယောဂဝေနာဆွဲ။ဆွဲတော့ဘုကြီးမယသင်္နာပတိတွေကဘယင်ကြီးဘာလို့ရှင်မလဲလဲဖရာဆိုတော့ကဲကွာတဲ့ငါဒီတောင်ကကြောနိုင်မယ်မထင်တော့ပါဘူးငါတေပေါက်တေဝါရောက်ပြီဒီတော့ငါတည်နေတဲ့ငါဖျားရင်မြင်တော့ဘူးငါကိုပို့ပါရှင်းတယ်လုံတော်ပေါ်မှာတုံလုံးလေးလဲပြီးတော့ငါဖျားလေးငါကြည်လက်အုပ်လေးကြည်ပြီးတော့ဗုဒ္ဓနောက်တိဘာဝနာဖျားကုံတော်ပွားရင်ငါတိမ့်မယ်အလုံးကြည်ကြည်စံငါရကမမယဘယင်ကြီးကဘာကြည်ရင်တိမ့်မယ်ဖျားကိုကြည်ရင်တိမ့်မယ်အလုံးကြည်ကြည်ပြောစမ်းဘုန်းကြီးကငါတို့ပဲပြောခိုင်းတာလို့မထင်နဲ့တော့နားလဲစေခြင်းလို့ပြောတာပါဘုရားဦးဇင်းတို့တွေသူတော်ကောင်းတို့တွေယောဂဝေဒနာဆွဲအိရတဲ့လဲပြီဆိုရင်လေဖခင်ကိုကြည့်ပြီးတော့သေတာများလားတခြားကိုကြည့်ပြီးသေတာများလားတခြားကိုသေတာများပါဘဲဘယ်သူရေဘဝရေမတ်လက်ကလေးကြိုက်ထားပါနော်ဘယ်သူရေခြေထောက်ကလေးကိုထိထားပါနော်ဘယ်သူရေမင်းအနာကအဝေးမသွားနဲ့နော်ငါမင်းမရှိရင်အောင်းကြီးအမှန်ဟောမရတာယူတယ်နေတာယူတယ်ဟဲ့ပါဗျာသောမျိုးရတယ်နည်းနည်းရိုင်းသွားလားမသိဘူးနော်ချေချေပြေတဲ့တခါရမမများနည်းနည်းရိုင်းသွားလားမသိဘူးအဲ့လိုဖြစ်နေဟိုဘယင်ကြီးကသူတော်ကောင်းလို့ငါတေပေါင်းတေဝရောက်တော့မယ်ယောဂဝေနာဆိုအဲ့ရတဲ့လဲတော့မယ်ဆိုငါ့ကိုဘယ်ခေါ်သွားလာမှာလဲဖရားပေါ့ချေချေပြေတဲ့ဘယ်ပေါ်လဲဘာဟုတ်ကြည့်သိနေလဲတို့တွေအလဲကြရင်လေအဲ့လိုတိဘောတိဘာရောက်ပြီဆိုရင်ကုသိုလ်ကောင်းမှုအာရုံကိုတို့တွေဆွဲဖို့အရေးကြီးတယ်။ဦးဇင်းဖြစ်စေချင်တာကလေဘုံဘုံကိုယ်တိုင်စိတ်တာ။ဘုံဘုံကိုယ်တိုင်နေမကောင်းနေရင်ယောဂဝိညာဉ်ဆွဲလိုက်ငါဘိနာကိုတက်ကြွန်းသားလဲတဲ့ဆရာဝန်နဲ့ဆရာမတွေသူမမလာနဲ့။တန်ရောစဉ်ဖြစ်စေတဲ့လူပို့မလာနဲ့အဖေလည်းမလာနဲ့အမေလည်းမလာနဲ့လင်လည်းမလာသားလည်းဘယ်သူမှမလာနဲ့ကော့ကိုအေးစင်းနေမယ်။ဒီရည်စံကားရမများကို့ကိုတန်ရောစဉ်ဟဲ့ဘလို့နေကြည့်လဲဖြစ်မဖြစ်ရလိမ့်နော်။ကိုယ်တော်လည်းကြည့်လိုက်ချင်ပါတယ်အဲ့လိုဖြစ်ရှင်တော့အင်းတော့မျက်နှာလေးမျက်နှာငယ်လေးနဲ့လက်ပြတ်သေးမဲ့မသာရုံနဲ့သူကလာပြီအဲ့ဒါလေးကြီးနေကိုကလေးဒုံးဆိုတိတ်သွားလို့ရှိနေခဲ့ကောင်းရတုတ်ကြီးလာမလားအပယ်လေးပဲကြပါမယ်အဲ့ဒါကိုလာပြီးဘာဖြစ်တာမဟုတ်ဘူးကိုလာခဲနေတာမဟုတ်ကိုမြဲလာဆွဲချနေတာဘာတော့မများနားမခေါ်တော့မစဉ်းစားနဲ့တော့ဖြူပြောလို့ရမှာမဟုတ်ပါဘူးပြောလဲရပါဘူးဒီတော့အညောအမိနေတာဆိုမရတော့ဘူးနော်ငါပြီးပြီလားပြောလဲငါဘုန်းခံရတာရှိမှာပြောတော့ပါဘူးအဲ့တော့ဘယင်ကြီးကရွှေသလုံးတော်ပေါ်မှာတုံတုံလေးလေပြီးဖရာကိုလက်အုပ်လေးချီနေတဲ့အချိန်မှာတေချာနာတော်မှာဘယင်ကြီးရဲ့မိုးကြီးမိုက်ရာတင်နာပတိပညာရှိအမကြီးကမလုပ်လေဆိုတော့ဘယင်ကြီးကအာသာရကဘာလဲဆိုတော့ဘယင်စဖြစ်ပြီဆိုတဲ့ကငငယ်ကလေးကသူကဒီဘယင်သေဆုံးွယ်လုံးမဲ့နိုင်ဝဇံကံတော်ကုံမဲ့အချိန်ကြီးသူဘာလေးပဲလှူလှူသူလှူသမျှတွေကိုသူကမှတ်တမ်းတင်ထားတယ်လှူသမျှတွေကိုမလုပ်နဲ့ရှေးပေးလွာပေကင်းကြီးနဲ့တည်တည်ချာချာမှတ်တမ်းနေပြီးတော့ပညာရှိပရောဟိတ်အတန်ဝါဝါအော်အော်ကောင်းကောင်းအမတ်ကြီးတယောက်ကရှင်မင်းကြီးဖရာရှင်မင်းကြီးဒီဘဏ္ဍခုနေဘဏ္ဍခုနေဘဏ္ဍခုနေ၌အရှိဘက်ကဘယ်စေရီတော်၌ကတိပေါင်းတရားလူရန်တော်မူခဲ့ပါသည်ဝမ်းမြောက်ဝမ်းသာသာဓုခေါ်တော်မူပါကုသိုလ်ကောင်းမှုလုပ်ထားတဲ့ကုသိုလ်ကောင်းမှုစီရင်ပါဠိလိုပုံညပဋ္ဌကလို့ခေါ်တယ်ကုသိုလ်တော်မှတ်တမ်းစာအုပ်ဒဏ်ရာရီစာအုပ်အဲ့ဒဏ်ရာရီမှာဘာတွေပဲရေးထားတယ်ကုသိုလ်တော်မှတ်တမ်းအလောက်ကျေးဇူးတရားမများဘုရားဘာမှတ်တမ်းကုသိုလ်မှတ်တမ်းဒါကတော့မနစ်ကဒီလိုချိန်ကနေဒီနေ့ဒီလိုချိန်တနစ်တာကာလအတွင်းမှာလူခဲ့တန်းခဲ့တဲ့အလူဒါနာတွေနည်းနည်းလေးလားအများကြီးလားအများကြီးပါဗျာ။ဘုရားလည်းရှိခိုးခဲ့တယ်၊တန်ခါလည်းဆုံးလောင်းခဲ့တယ်။ဘွားစောကြီးဘွားစုံတွေကကတိချင်းကတိနေငယ်ဘုရားဝဲကြီးဘုရားဝဲတရားဝဲကြီးတရားဝဲမလူလားမလူလားမလူပါဘူးဗျာ။ကြံကြံတဲ့ကြံသရုပ်ရာကြီးသရုပ်ရာနိဗ္ဗာန်စိတ်နိဗ္ဗာန်စိတ်စိုက်ရင်လူရဲ့ဒါနာတွေအများက
ြည့်မယ်အဲ့ဒီဒါနတွေကိုသူတော်ကောင်းတို့မှတ်ထားတာရှိပါသလားရှိပါဘူးဗျာဒီကဒီကနမမများဒါမျိုးကြမမတ်ဘူးဒါမျိုးကြမမတ်ဘူးဒံယာရိစာဦးလေးတို့ဝိတုစာဦးလေးကြိုင်လေဟိုးငငယ်တော့ကဟိုတိခူဝါကပေးထားတဲ့ဆွဲတော်ရက်ကလေးကိုခုတိညှက်ထားတယ်ဒါตุ๊บๆเนี่ยเสียเลยเปาะเออรู้จินายูนี่ครับมาเนี่ยครับชื่อจินการามาเนี่ยครับไอ้โหลอายุนี่โลกไอ้มันไม่ชื่อละชื่อครับเนเน่กางานเน่เน่สร้า2หลอก้องมาตะเย่ผิดอ่ะเสื่อโดยะกะลีเออลาๆๆหลูจี้รอเปลี่ยนเนี่ยไปบัดดาวนะลั่นถั่วเลยอ่ะดูดูตั้วจี้ไล่แล้วตัวก็มาตั้วละช้องไม่จันเนาะผู้ใหญ่อายุซะโลก้องลงเออเฉยๆมาเตียไล่มันไม่ดีผู้ใหญ่จะดูပြောကြည့်ပါဦးခရမညာလွန်နာရှိဝနာမိပါပဲ sorry ပါပဲအားနာရည်လားဘယ်ကြီးဗျာဘယ်ကြီးကိုဘမှာဂရေပေါင်း100လုခဲ့ပါတယ်ဒီဘမှာဂရေပေါင်း200လုခဲ့ပါတယ်အဲ့ဒါနဲ့ကုသိုလ်တော်မတန်းနေဖန်လာလိုက်တာချင်းချင်းနဲ့ဆုံးခံလေးအဆုံးရောက်တော့များရာကနေနဲရာကိုပေါင်းလိုက်တော့မမဗျာဘယံကြီးဒီလုံခဲ့တဲ့ရှင်ဘယံကြီးဖြစ်တဲ့ကာလကစဖြစ်တဲ့ကာလကတစ်ဖက်တိုင်းပြည်နဲ့စစ်တိုက်တဲ့ခါကာလမှာစစ်ရှုံးသောခါဒေါ်တဲ့တောင်ထဲမှာစစ်ပြင်းနေတဲ့ကာလဟိမဝန္တာတော့ကန္နမာရဏတောင်နန္ဒမုလိုင်ကိုမင်းစုတကနှစ်ပတ်မရေကပိစေကဗုဒ္ဓရှင်ပါအားသမင်းတနက်အငတ်ခံ၍လူနန်းတော်မူခဲ့မှုပါသည်ဘယံကြီးဝမ်းမြောက်ဝမ်းသာตารุขอรอมุบาลุเลยเปยอพระญีก็ญะลงเลยเมบีหน้าท้องเนี่ยก็นี่ละกลิ้งกาเลยอมัจจีเยตอรอตอรอชื่อเสร็จพี่รอมะพั้นเนดองาบวะมาหลุเกละเนี่ยกุตุอลุฐานะฤอารมณ์เนมาเอริธรรมินตะนะก็งัดกันพี่รองาหลุเกยะได้กุตุโกงาวันตาซ้องเลยအဲ့ဒါလေးပြန်တွေးပြီးတော့စာကြောင်းလေးကြည့်ပါသူတော်ကောင်းတို့နံပါတ်၄စာခာနှုတ်တိဘာဝနာဆိုစာခာနှုတ်တိဘာဝနာမိမိလူရန်နေတာလေးတွေကိုပြန်တွေးရင်အဲ့ဒါကိုပါဠိလိုစာခာနှုတ်တိဘာဝနာဆိုပါသူတော်ကောင်းတို့ကြည့်ကြလေးစာခာနှုတ်တိဘာဝနာနှုတ်တိဆိုတာ40မျိုးရှိတယ်ဗုဒ္ဓနှုတ်တိဓမ္မနှုတ်တိသံဃာနှုတ်တိသီလနှုတ်တိစာခာနှုတ်တိဒေဝတာနှုတ်တိဥပသမနှုတ်တိမရဏတိအာနာပါနတိဆိုပြီးတော့နှုတ်တိ10ပါးရှိတယ်ဟုတ်လားအဲ့တော့ကိုလူခဲ့တာလေးတွေပြန်တွေးသူတော်ကောင်းတို့အားလုံးမှာဒါနကုသိုလ်တို့မြန်မာနိုင်ငံလူမျိုးတွေကဒါနတော်အားကောင်းပါတယ်ဓမ္မတွေရင်းတဲ့နှလုံးသားတွေမှာဆွဲနေတဲ့အလူဒါနတွေရှိမှာပါဥပမာပေါ့နော်ကိုသားလေးရှင်ပြုဆုံးကပြန်တွေးကြည့်ရင်မျိုးလုံးထဲမှာမနေ့တနေ့ကလိုပဲပြန်ပေါ်လာတာမရှိဘူးလားအရှိကောရှောက်ပါလို့ရှိဘူးလားအနောက်ကိုရဲညော်လိုက်ရင်ညော်လိုက်ရင်တကုန်တိုင်းရေကုတ်ကဖယားလေးလေးဖယားလေးလေးဖယားဟောတာလေးလေးရှိတော့တော့ပိုက်ဆံချမ်းသာရင်ချမ်းသာမယ်ဆင်းရဲရင်ဆင်းရဲဆင်းရဲမယ်သူတို့ကောင်းလို့ตาลีကိုရှင်ပြုတော့ပြည့်တဲ့အရသာဟာလေနောက်နှစ်ပေါင်း30ကျော်လည်းမမေ့ဘူးဟုတ်လားဟုတ်လားဟုတ်ပါပါဘုရားဝါသာမြန်မာလူမျိုးတွေကตาရှင်ပြုသမီးနာသားရဲကုသိုလ်မျိုးဟုတ်လားယဟန်ကရှင်ပြုပေးရတဲ့ကုသိုလ်မျိုးပြန်တွေ့ကြည့်ဘယ်စာကုန်ဘယ်နဝမောင်းနေမရောဘယ်စာကုန်ဘယ်နဝမောင်းနေမလို့တော့မွေးမေကိုတန်းချုံတော့ပါလို့ပြောလေးလေးလေးပြောလေးလေးလေးပြောခဲ့ပါအိုးရှုတော့ရှင်နေမဟာတသိမ့်ပြိုင်ထားလားခရင်သာတော်ငါသာအဲ့ဒါငါသာပို့ဆိုပြီးတော့ကိုရင်လေးတကားကြီးမနေကိုရင်လေးတကမာကြီးလို့ထူးတဲ့အတန်မျိုးနာကျော်စိတ်အောင်ငါသာတော်ငါသာကိုရင်တော်ဘာမှမရအဖေကတပိတ်ကလေးပိုက်လို့ပေါ့ဟုတ်လားမြေမေကပါလေခေါင်းပေါ်ကသင်္ကန်းလေးရွက်လို့ပေါ့တားမွေးတဲ့အမေဆိုတာကောင်းရှိဟုတ်တယ်မလားဟုတ်မင်းပါလေမင်းမေသင်္ကန်းရွက်လို့ရွယ်ဖေဖေတပိတ်လွယ်မလေးငယ်အလားဆုံးကုန်းတော်ကင်လို့ပြုံးမေကသင်္ကန်းလေးရွက်လို့ဟာရီလောကမှာကြည်ကြတော့
မောင်ရှင်လောင်းကြီးလဲလာပြီမောင်ရှင်လောင်းမြင်းမောထိုင်နေတယ်မောင်ရှင်လောင်းကကျုပ်သားတော်တားမွေအမေဒီဝေးဒီဘိုက်ကကျက်သရင်မင်္ဂလာရှိတဲ့အမေသာသနာအမွေခံယူလို့ရတဲ့အမေတော်လို့ရင်ကော့ပြီးပြောလို့ရတယ်တားမွေတဲ့မိကသမီးနရာလင်ဝေးတဲ့ကောင်မဘာမှလုပ်မရဘူးဒီမှာသမီးတွေဝေးတဲ့ကောင်မဆောင်းပြတော့မဟုတ်ဘူးဘာမှမဝေးနိုင်တဲ့အမျိုးမရရှိရှိပါမယ်ဘာမှမဝေးနိုင်တဲ့ကအမျိုးကြီးတွေဆောင်းမပြောဘူးအဲ့တော့ရမေမေတင်ငယ်ရွက်လို့ရွယ်ဖေဖေတပိတ်လွယ်အဖေတို့လည်းကောင်းတယ်တပိတ်ကြီးလွယ်လို့အခုဘသက်ကကိုတပိတ်ပြည့်နေတယ်အဲဒီကရတော့ရထမ်းငါသားဟေတောင်းဝေးတဲ့အဖေကွာကြည့်ထားကြမင်းတို့တောင်းဝေးတဲ့ဖေမို့လို့အဲ့လိုကြော့ကြော့နဲ့မော့မော့နဲ့ကောက်ကောက်နဲ့ရှိရသွားလို့ရတာလေဟုတ်တယ်မလားအေးမေတပိတ်နဲ့လာတဲ့ဝေးတဲ့ကောင်မလည်းအဲ့လိုလုပ်လို့မရဘူးမေမေတင်ငယ်ရွယ်လို့ရဲ့ဖေဖေတပိတ်လွယ်မလေးငယ်အလားဆုံးခုံးတော်ဂိုင်တို့ပြုံးမမကြီးကပန်းတော်ဂိုင်အိုစီဝိုင်းကညိုင်လာတယ်မြင်းကြီးပေါ်တိုင်းမောင်ရှင်လောင်းရွှေရီလေးကိုဆောင်းလို့ရဲ့ရွှေရီလေးဆောင်းတဲ့မောင်ရှင်လောင်းလည်းတွေ့လားခက်ခိုင်နေဆက်နေအရမမြာဒီလိုငယ်ငယ်တော့လည်းစေနေသားကဖုံဖုံကိုင်ဝက်တာပါဖုံဖုံတက်အခုဖုံဖုံရဲ့အသက်50နှစ်ပါလုံးခဲ့တဲ့နှစ်ပေါင်း40နှစ်ကကိုရင်လေးဝတ်ခဲ့တာဒီကနေ့ပြန်တွေ့ရင်ဒီကနေ့ဒီမောင်ရှင်တော်လဲရတာပြောစရာကြီးရစီရည်စံကားမမရမိလို့ရလားမိလို့ရအဲ့ဒါလေးတွေပြန်တွေ့တာကိုပြိတ္တရေဘာခေါ်လဲဆိုတော့သာဃာနုဒ္ဓတိဘာဝနာလို့ခေါ်မယ်ဘာဘာဝနာသာဃာနုဒ္ဓတိဘာဝနာအကုသိုလ်ကိုတွေ့တာလားကုသိုလ်ကိုတွေ့တာလားတခြားကိုတွေးတာလားအလူဒါနကိုပြန်တွေးတာလားခေါ်လိုက်ပါပါဠိလိုသာဃာနုဒ္ဓတိဘာဝနာမှန်ပါရဲ့လားသူတော်ကောင်းတို့ခေါ်လူခဲ့တဲ့အလူဒါနလေးပြန်တွေးပြီးတော့မှငါလူခဲ့တာဝန်သားလိုက်တာလို့ပိဋိသောမနတာလေးကျင့်နေတော့မှဒုံးဆိုဒီပြင်းကြီးသေးတာအဲ့ဒါပြိဿပေါင်းသူတော်ကောင်းတို့သတို့မာရဲတာဝရိန္ဒာယာမတုတ်တိတာနေမာနရတိပရနေမိတဝသဝတိနတ်ပြည်6ထက်ရှိရဝဲ4ခုမြောက်နတ်ပြည်တုတိတာနတ်ပြည်ကိုရောက်တာတဲ့မယုံရင်ကိုရောက်မှရှာကြည့်ပေါ့ဒီရည်စံငါရမမြာနင်တို့ကရောက်မဲ့ပုံလေးရှိလားအိတ်တော့ငါမထင်ပါဘူးတမုတွေဘယ်လိုပဲအတင်းကြီးတုတ်နေမှာတော့ရောက်မဲ့တော့မထင်ပါဘူးနော်ဒေသမာသုဘာသောကြောင့်တုံမေပြီတရားချင်းခင်စေကောင်းဝိညာဉ်ကောင်းသောတင်ဆွေတော်မြို့တော်ဘောင်သူတော်ကောင်းတွေကလည်းပဲသာဃာနုဒ္ဓတိမိမိတို့လူရန်ပေးကံစွန်ကြရတဲ့လူရဏဘောင်မှာပြန်လဲတွေ့တော်တဲ့သာဃာနုဒ္ဓတိဘာဝနာတတိယကိုဘာဝရေဘာဝရထံကောင်းစွာမွေဘွားနိုင်များနိုင်ပွားများတော်မူနိုင်ကြပါစေကောင်းသတည်းဘယ်အလုံးပြန်စောကြဒုဋ္ဌကာမဏိရှင်မယံဒုဋ္ဌကာမဏိရှင်မယံစေပြေစဉ်တောခွင်မြိုင်ရက်ဆန်းလူသည်သာဃာနုဒ္ဓတိဘာဝနာသာဃာကသုတိတာပြည့်ထိရောက်တော်သည်ဆိုလိုက်တဲ့ခါဒုဋ္ဌကာမဏိရှင်မယံပရိသတ်ရေကိုယ့်ရဲ့အလိုဒါနကိုပြန်တွေးပြီးတော့ဘဝရဲ့ကောင်းရာဒုက္ခတိကိုဘဝကိုအနိုင်ပိုင်းပြီးတော့သွားတဲ့ရှင်မင်းကဒုဋ္ဌကာမဏိရှင်မင်းဒါရှင်မင်းနဲ့ဒုဋ္ဌကာမဏိလူပြည်ကိုဆော့လို့ပြီးတော့လူပြည်စေတဲ့မြေအိုးကြီးကိုခွဲပြီးတော့နတ်ပြည်ဆိုတဲ့ရွှေအိုးကြီးကိုရအောင်ယူသွားတာပရိသတ်ဘာလီကားနဲ့တက်သွားတယ်ဒါနလီကားပြောပါလီကားလဲခွဲဒါကိုဒါနနဲ့သေးတယ်နီးလို့ခေါ်မယ်ပေါ့နော်တို့တွေလည်းသေပေါင်းသေးပါရောက်ပြီဆိုကိုလုံထားခဲ့တဲ့အလူဒါနပေါင်းမြောင်များစွာတဲ့ကကိုယ့်ရဲ့ရင်ထဲနှလုံးသားထဲမှာအထီးကိုင်ဆုံးသောဝမ်းအသာဆုံးသောပီတိသောမနတအဖြစ်ဆုံးသောကုသိုလ်တစ်မျိုးမျိုးကိုရွေးတဲ့ညာဧကန်ဒီတိုင်းအဲ့ဒါလေးပြန်ပြီးတော့အေးအကျင့်ရတော့အောင်လို့ဟုတ်လားအဲ့လိုရွေးမထားရင်ခင်ဗျားတို့တေကန်နေကြရမှာဘာရွေးလို့ယူရမှာမသိဘူးဟုတ်လား
သူမနေ့ကတနေ့နဲ့ဒီနေ့တနေ့တနေ့တာကလာကြားထဲမှာခင်ဗျားတို့လူခဲ့တာလူတွေများကြီးပဲဟဲ့ဘာတွေလူခဲ့တာလဲလို့မေးလိုက်လို့ရှင်မှတ်မိတာများလားမေ့သွားတာများလားအဲ့မေ့သွားတယ်ဆိုတာကအစတွေကမှတ်ထားပါလေခင်ဗျားမေ့သွားတာလားအစတွေကအခုမှတ်မထားတာလားတို့တော့ကောင်းပါတယ်နော်ရောက်လိုက်မယ်ရောက်လိုက်မယ်သူသိတာကြီးကတော့နော်အဲ့တော့ဒါနကျော်လိုက်တို့တွေတီလာသွားကြအောင်ဆိုတီလာနဲ့သေးတယ်နေပေါ့နော်ကေအလုံးလိုက်ဆိုကြသတ်ရှိစေကြောင်မထေမမထေမယောဂပေါ်၍ညီညူသည်ယောဂပေါ်၍ညီညူသည်ကျေကျေဆိုသတ်ရှိစေကြောင်မထေမမထေမယောဂပေါ်၍ညီညူသည်ယောဂပေါ်၍ညီညူသည်ဝေရဏဖြစ်စေဝေရဏဖြစ်စေတရားမဝေတရားမဝေအပြစ်တင်ပါ၍လက်ပြန်သည်ဝေရဏဖြစ်စေတရားမဝင်အပြစ်တင်ပါ၍လက်ပြန်သည်ဒီလားခြေကံရှုမပြန်မြင်မြန်မျက်မှောက်နိဗ္ဗာန်စီဒီလားခြေကံရှုမပြန်မြင်မြန်မျက်မှောက်နိဗ္ဗာန်စီတရားလုံးစွာသာတရှိစေကြောင်မထေမောယောဂပေါ်၍ညီညူသည်ဝေရဏဖြစ်စေတရားမဝင်အပြစ်တင်ပါ၍လက်ပြန်သည်ဘယ်တော့နံပါတ်၄ကသီလနဲ့သေးတဲ့ဤပြောရပါနဲ့သေးတဲ့ဤဟုတ်ရှိရေတော့ကတတိယတရကပုံမြင်ဇလန်းလေးတပုတ်ပြောပြမယ်ပြည်ထောင်ကနိုင်ငံပါပဲစာရောင်းနံပါတ်9ရဲ့အဆုံးကိုကြည့်ပါကန္တရတာလကြောင်ကန္တရတာလကြောင်ပြောပါကြောင်းလဲကွယ်ကန္တရတာလကြောင်မှာသူတော်ကောင်းတို့တတ်တော်80ဘာတော်60ရသူတော်ကောင်းကြီးတရားအမြဲတမ်းကျင်းပြီးတော့ဘေးကယဟန္တာလို့တော်မှာထင်ရတဲ့ဆရာတော်ကြီးတစ်ပါးရှိခဲ့ဘူးလေဘေးကတော့ထင်ကြတာပေါ့လေဒီဆရာတော်ကြီးယဟန္တာတော်မှာဖြစ်နေပြီထင်ပါရဲ့တတော်ရှိစေရရောက်ပြီဆိုတော့ယောဂဝေနာဆွဲအိရတဲ့လေနောက်ဆုံးချိန်နေရောက်ပြီဆိုတော့ဒီတည်းမသူကြားလဲဆိုတော့ရှင်မယင်ကြီးကြားတယ်ပြောရေးမသူကြားရှင်မယင်ရဲ့နာမည်ကိုလည်းကြည့်လိုက်ပါနံပါတ်6ရဲ့အဆုံးမှာဝဒဘရှင်မယင်ဝဒဘရှင်မယင်ပြောခဲ့ဘူးသူရှင်မယင်ရှင်မယင်ကြီးကကြတော့လာဟေးဘုန်းကြီးမယားတင်နာမတိတို့ဒိုင်းလုံးကြီးသားလူများတို့လာကြဟေးတို့ယဟန္တာကိုရောမြတ်ကြီးပရိနိဗ္ဗာန်ဇံဝင်တော်မမှုသေးခင်အဲ့ဒါပရိနိဗ္ဗာန်ဇံဝင်တော်မမှုသေးခင်တို့တွေယဟန္တာကြီးဖူးရအောင်သွားကြစို့ကန္တရတာလာကြောင်းတော်ကြောင်းလေးတွေကိုဝင်သွားတဲ့ချိန်မှာသံဃာလေးတစ်ပါးနှစ်ပါးသုံးပါးနဲ့တောရကမ္မထမ်းကြောင်းလေးတွေမှာဆရာတော်ကြီးကရှင်ပြည်ကြီးလာတာမသိဘူးကြောင်းထဲမှာဘာဖြစ်နေလဲဆိုတော့ယောဂဝေဒနာကပြင်းထန်တော့သူတော်ကောင်းလို့ဆရာတော်ကြီးကယောဂဝေဒနာတောင်မခံနိုင်တဲ့တကြောင်လို့ညီးတယ်ပြောစမ်းဘာဖြစ်လဲညီးပါဘုရားဓမ္မရေးညီမကောင်းတာမှသာဖြစ်ရောညီးသေးလားညီးပါဘုရားဘယ်လိုညီးတယ်ကဲမညီးတဲ့တံခိုးတံခိုးညီးတယ်ဟမ်ဘယ်လိုညီးတယ်အဲ့လိုညီးရလားခေါ်ညီးသလိုပဲပေါ့နော်ဟင်းဟင်းနဲ့ပြဿနာတဟင်းနဲ့ညီးတယ်ကြတော့ဝတ္တဘရှင်မင်းကဖယားတရားတံခါယရဏမြတ်သုံးပါးနဲ့ညီးတယ်သူကငငယ်တော့ရှင်မင်းမဖြစ်ခင်ကဘုန်းကြီးเจ้าမှာဇလင်းကားနဲ့တော့နေပြီးတော့အဓရတ38ရက်တပညာတွေသင်သွားတဲ့ဘုန်းကြီးကြောင့်အတွက်ရှင်ဘရင်ဆိုတော့သူကသိတယ်။ယောဂဝေဒနာတံကိုသီးမခံနိုင်လို့ညီးတယ်ဆိုတဲ့ကဒါယဟနာမဟုတ်ဘူး။ညီးရင်ယဟနာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ညီးတယ်ဆိုတဲ့ကယောဂဝေဒနာရဲ့တံကိုမခံစားနိုင်သေးတဲ့ဒေါသကိုမပယ်ရှားနိုင်သေးတဲ့အတွက်ကြောင့်သူကညီးတာ။ယဟနာကြီးဖုံးမလို့ဆိုပြီးတော့လာတာကြောင်းလာလေကတ်လိုက်တော့ဆရာတော်ကြီးအကျယ်ကြီးမလုပ်တာလေ။ဒီရမီးပလေးပလေးပလေးအာနာလိုက်ရရပလေးသေးပါရဲ့ပလေးရဗာညာပါဗျာအဲ့လိုကြီးမှာပေါ့ကျော်လဲထင်တာပြောတော့ရမ်းချတာလေအဲ့ဒါမှဗျာဆရာကြီးဗာတော့လေ
ဒီတော့ရှင်မင်းကြီးကကြားပြီးအော်ငါကတော့ယဟန္တာမတ်လို့ဘုမလို့လာပါလေ။အော်ဖယားမတ်လို့တော့ဝယ်ဖုထွမတောင်းဖို့မသိဆိုသလိုပဲကြီးစံ။ငါကယဟန္တာဆိုပြီးတော့ဘုမလို့လာခုကြတော့သူကညီးတာ။ဒါယဟန္တာမဟုတ်ဘူး။လာရဟေမူကြီးမရတင်နာပတိတော့မဖူးနဲ့ပြန်ကြစို့။ဒီကြီးကလည်းမျက်နှာပြောင်းလိုက်တယ်မဖူးပြန်သွားတယ်။ဘယ်လိုများ။မရ။မဖူးပြန်သွား။ဟုတ်လား။ခဏကြတော့ယောဂဝိနာလေးနည်းနည်းသက်သာတော့ဆရာတော်ကြီးရဲ့မျက်လုံးလေးဖွင့်ကြည့်တယ်။ဟဲ့ကိုရင်နေဦးသိနေဖရာခုနကဒီနားလေးကငါကြောင်းပင်နားလေးမှာလူသန်းသူသန်းနေကြားတယ်ကွာအဘာသန်းနေလေ။အာဆရာတော်အဲ့ဒါရှင်မင်းကြီးတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းကြီးအဲ့ဒါယဟန္တာဖူးမယ်ဆိုပြီးတော့ရှင်မယားလာဖူးတာကိုတော်ကယောဂဝိနာသဲတော့အဲ့ဒါကြွကြွခါအောင်ကြီးညင်းညူနေတော့ယဟနာမဟုတ်ပါဘူးဆိုပြီးတော့မပူးဘူးဆိုပြီးတော့ပြန်သွားတယ်ရှင်မယသာသနာကိုတိတ်ခါကြအောင်ချတာပဲဗျာဘာလို့တော့ကြီးရတယ်လဲဘုန်းကြီးကြီးလုံနေပြီးတော့ဆိုတော့အော်ဒီလိုလားဟုတ်တယ်ဒီလိုခက်ခဲလာကြပါဦးကွာငါထိုင်လို့ရအောင်ခဏထူမပေးကြပါဦးဒုံလုံးလေးနေရာကနေထိုင်လို့ရအောင်ထိုင်လို့ရအောင်ဒီသုံးလေးပါကဝိုင်းပြီးတော့ခန္ဓာကိုယ်ကိုထူမှပြီးတော့ကဲကဲကဲငါတရားရှုမှတ်လိုက်ဦးမယ်မင်းတို့တကားလေးပဲအဲ့ဒီပေါ့ပါကစောင့်ငါယဟန်ကိစ္စပြီးပြီဆိုရင်လမ်းခေါ်လိုက်မယ်စောင့်ညာကွာတကားလေးစီတရားလေးမှတူအသက်20ယဟန်ဝတ်တဲ့ကာလတိမ်ပေါ့ပါကနေစပြီးတော့ဒီကနေ့အသက်80တို့ကာလပတ်လုံးကြာနှစ်ပေါင်း60ဝါရုံ60တို့ကာလတည်းနဲ့ငါရဲ့တိလာတွေဟာအကျိုးabout အပြောက်အကြားတွေများရှိလေသလားပြန်ပြီးတော့တိမ်မောဝါကနေဒီကနေ့ကျောင်းထဲကိုရောက်တဲ့ဒီပြန်တွေ့တာနှစ်ပေါင်း60အလုံးကြီးရူတရားရမများနှစ်ပေါင်း20လဲကွယ်ဒါတော့60တော့ကာလပတ်လုံးတိလအကျိုးအပေါက်အပြောက်အပြားတစ်ခုမှမရှိတော့ဝမ်းသာတယ်ငါတိလတွေစင်ကြယ်တယ်ဟုတ်လားအဲ့ဒီစင်ကြယ်တဲ့သီလတွေကိုပဲသူကအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာ။ဩသီလဘယ်တော့ပဲစင်ကြယ်စင်ကြယ်ကောင်းတဲ့တရားပဲဖြစ်ဖြစ်မကောင်းတဲ့တရားပဲဖြစ်ဖြစ်ဘာတရားဖြစ်ဖြစ်နောက်ဆုံးမှာတော့တရားနှလုံးမှာနေကုန်ချုပ်တယ်။အဲ့ဒါကဘာလဲဆိုတော့ဖြစ်ချင်းနဲ့ပြက်ချင်းပဲ။ပြည့်စက်ပါနဲ့ပါလဲ။ဟောဘေသိတော်နိရောဇန္တိတေသဝပါဒမောဒုက္ခသဗ္ဗေသင်္ခါရလုံးစုံသောယုံနာဓမ္မသင်္ခါရတရားတော်သည်အောဘေစိတ်တော်ကြောင့်တရားတွင်ပေါင်းစုံညွတ်တော်ပြစ်လာကြလေကုန်ပြီ၍နေတော်ဇန်နေကြောင့်တရားတွင်မညီညွတ်တော်လည်းပြတ်ကြရလေကုန်၏ဒေသံတော်ယုံနာဓမ္မသင်္ခါရတရားတော်၏ဘုဘာသမောကိယငြိမ်းရာချုံရာအေးရာဖြစ်တဲ့အမြဲတည်းပဲပရမတ်ကသာလည်းရေဘုဘာသမောချမ်းသာရာစင်စစ်ဖြစ်တော်တာပါပဲယေလိုဘဂဝါဘုရားမြတ်စွာကဒေသေသိကောင်းစွာမသွေဟောပြတော်မူလိုက်ပါပေသည်ဒီဒီသောလင်တိတ်သောမဟာဒီတော်တိတ်သောလို့ခေါ်ရတဲ့အရှင်သူမြတ်ကြီးသည်သီလံသီလတရားကိုနှိမ့်စာတိသမဝိနာနှိမ့်စာလက္ခဏာဒုက္ခလက္ခဏာနတ္တလက္ခဏာယင်သုံးတန်တေ၍ဝိပဿနာဝတ္တေနောဝိပဿနာဘာဝနာတရားကိုပွားများအထုတ်လိုက်သည်ရှိသောတသမေယောဝခဏေအဲ့ဒီလိုထိုင်နေတဲ့ခဏလေးမှာပဲအရဟတံအသောကိင္ကွာယန္တာရှင်သူမြတ်ကြီးဖြစ်သောသဗ္ဗပုဏ္ဏိကောင်းစွာမသွေဆိုင်ရောက်တော်မူခဲ့ရပါပေသတည်းဒါရိသေသူရဲ့သီလကိုဆင်ခြင်တယ်ကြောရည်ပါကိုစင်ခြင်းနဲ့တိလာကိုစင်ခြင်းပြီးတော့အဲ့ဒီစင်ကြယ်တဲ့တိလာကိုပဲအိိဆဒုက္ခအနတ္တယုံနဲ့ပြည့်ညက်ပရမတ်ဖြစ်ဖြစ်မြင်အောင်ရှုတာထိုင်နေလို့သူ့ကိုထူမဲ့ပေးလို့ဒီပုဂ္ဂိုလ်တွေတကားပေါင်းကရောက်တယ်ဆိုုံပဲရှိသေးတယ်ဟဲ့ကိုရင်နဲ့ဦးသိနဲ့ပြန်လာကြပြန်လာကြဆရာတော်ကြီးဗာပြစ်တာလဲဗျာယဟန္တာဘူးရှင်ပါတယ်ဆိုတော့မင်းတို့ရှင်မင်းခေါ်လိုက်တော့ယဟန္တာဘူးရှင်ငါရှိလာခဲ့ရည်ရည်ကြံကြရမမများမရအမကမရဲဘူးလားရဲလားမရပါဘူး။ဘာအခြေခံကောင်းလို့သီလအခြေခံကောင်းလို့ပြောဘာအခြေခံကောင်းလို့သီလအခြေခံကောင်းလို့အဲ့ဒီသီလကိုကိုယ့်ရဲ့သီလကိုကိုယ်ဆင်ခြင်းအဲ့ဒီသီလကိုပဲအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာ
လက္ခဏာရဲ့သုံးဏတင်မြင်အောင်ကြည့်ဖြစ်ချက်ကိုမြင်အောင်ပွားတော့ချက်ချင်းခန္ဓာကိုယ်ကိုထူမှတ်ပေးလို့စက္ကန့်ပိုင်းမိနစ်ပိုင်းတွင်းမှာပဲချက်ချင်းယဟန္တာจิตာဟိုးကြောင်းပေါက်ကရောက်နေတဲ့ဝတ္တဝအရှင်မရင်ပြန်လှဲ့လာပြီးတော့ဖူးရတယ်တဲ့ယဟန္တာဘူးဟုတ်လားဩရှင်းလောင်းတော်သူတော်ကောင်းကြီးတွေအံ့ဩစရာကောင်းလိုက်တာအဲ့လိုသေးတာမျိုးကိုကြတော့ပြဿနာကြီးဘာခေါ်လဲဆိုတော့သီလနဲ့သေးတဲ့နည်းလို့ခေါ်တယ်။သီလကိုအာကိုပြီးတော့သေးတဲ့နည်းဒီရဒုစံတရားရမများမရပါဘူး။ဥစဉ်တို့တို့သူတော်ကောင်းတို့တို့ရဲ့သီလကအများဆုံး၅ပါးသီလပေါ့။ပထမသီလ၅ပါးပါ။အလုံးတရားမှာကျေရဒုစံတရားရမများမရပါဘူး။ဥစဉ်ရဲ့တရားရမတွေကတော့သီလကိုအာကိုပြီးတော့သေးလို့အစင်ပြေမလားမပြေဘူးလား။မကြောက်ကြေကြေမျိုးသရမမယာသူများတက်တက်ဖူလားဘာတက်ဖူလဲခြင်းတော့ကြိုးတော့ပြည့်စိတ်တို့သရမမယာအာရိဏနာသူများပြည့်စိတ်ခိုးဘူးလားခိုးပါဘူးငယ်ငယ်တော့အမေပစ္စံတရားပစ္စံနိုင်ဖူလားဘာလဲနိုင်ဖူလဲပေါ်ရပြီသရမမယာကာမေသူကတော့အာနာလို့ကြော်လိုက်မယ်နံပါတ်၄မုဒ္ဒဝါဒလိန်ပြောတယ်ညာပြောတယ်ဆိုတဲ့စကားစမ်းစမ်းကြင်ကြင်ကိစ္စလားယူနေပြီလားပြရဝန်တာပါလေဓမ္မမများအရက်တော့တယ်ဗီယာတော့တယ်ဗာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့ကိစ္စကလည်းပဲယောက်ျားသားမှန်တယ်များပဲတဲ့ကင်းတာများလားမကင်းတာများလားကင်းတာများပါဘုရားယောက်ျားလေးမပြောနဲ့မိန်းကလေးတွေတော့ဒီနေ့ကျတော့ဖရကြတာပဲဟိဟုတ်လားအရင်မတော့တဲ့ယောက်ျားမြင်ဘူးလားမမြင်ဘူးရင်ကြည်တာအဲ့ကြောက်စင်းတကူတော်ကြီးနဲ့ငါနဲ့နှစ်ပါးမတော့ဘူးကိုကိုကိုလည်းထည့်ရတယ်ဒီလည်းမတော့ဘူးငငယ်လေးကရှာနေတော့တော့မကြည့်ဘူးတီလာပြတ်ပါဆုံးအဲ့တော့ပြောချင်တာကဥသိန်းတို့တွေသူတော်ကောင်းတို့တွေကလည်းကြတော့ဒီဆရာတော်ကြီးတို့တီလာကိုအားကိုးပြီးတော့ဘဝကိုကူးသွားဖို့လွယ်မှာလားမလွယ်ဘူးလားအခုရည်လွယ်ပါလေရှင်ဒုက္ခပါပဲငါဘယ်မှာဖင်ခွဲရင်ခွဲပစ်စီဥကတော့မတည်တဲ့ပုံကြီးတော့မသေးနိုင်တော့ဘူးလို့ပဲပရရုံလွယ်မတော့ကြီးတော်မကလမရဲ့သာရဝနှလုံးပြောပြောင်းသောကောင်းပေါင်းတော်နဲ့သမာဓိပါသောကြောင့်တော်မေတ္တောတတွေသည်ကာလကိရိယာယသေဆုံးကွယ်လွန်တဲ့အခါမှာဒီလသီလနဲ့ကွယ်လွန်သေဆုံးကွယ်လွန်တဲ့ဒီနည်းကိုလည်းပဲတော်မေတ္တောတတွေကတရဝနီသောသောကရကသီလလေအောင်ကျွတ်တင်ကမတ္တတော်မူလိုက်ကြလေကောင်းရသည်ဒေနိဗန္နိရှိတဲ့သူဗန္နိပြီးပြီတဲ့ဗန္နိပြီးပြီတဲ့နိမမတိသုံးနိမမတိကွာဗန္နိလည်းခွဲဗန္နိပဲကြံတော့ညဆယ်နာရီထိုးပြီအရမမယာဆက်ခေါ်လို့ရသည်လားဆက်ပါရဖျားအဲ့တော့ဒါနနဲ့သေးတဲ့နေသီလနဲ့သေးတဲ့နေပြီးတော့ဗာလဲသမထနဲ့သေးတဲ့နေပြီးတော့ဗာလဲဝိပဿနာနဲ့သေးတဲ့နေတရားလေးမှတ်ပြီးတော့သိမယ်ပေါ့သမထဘုရားကုံတော်လေးပွားပြီးတော့သိမယ်ပေါ့အဲ့တော့သမထဘယင်းမိမ္မသာရဘုရားကုံတော်လေးပွားပြီးတော့သိတယ်စတုမာရေနဲ့ရောက်ဝိပဿနာပွားပြီးတော့ရောင်မင်းကြီးဥပ္ပိုလ်တိုင်းတရားလေးမှတ်ပြီးတော့သိတယ်အဲ့ဒါလေးကြော်လိုက်ရအောင်နောက်ခုနောက်ကြုံမှပြောတာပေါ့ဗျာနောက်ဆုံးတစ်ခုထပ်ပြောပြီးသိရအောင်တဏှာကြီးခွဲလောက်ဆိုတော့တရားမကြီးတည်းညောင်းပြီးတော့ပြန်မနေရောပေါ့နောက်ဝေဆိုနီးတနည်းကပြိဿပန်းဆိုတော့ကောင်းလို့တရဏဂုံ3ပါးနဲ့တည်တဲ့နီးပျော်ပါနဲ့တည်တဲ့နီးခင်ဗျားလုံးလိုက်ဆိုကြစန္ဒာလီဟာစန္ဒာလီဟာဒွန်စန္ဒာပါစာဝတ်နေပါဆင်းရဲသည်ဒီကဲဆိုစန္ဒာလီဟာစန္ဒာလီဟာဒွန်စန္ဒာပါသောနေပါစေရည်သည်သောနေပါစေရည်ဒီကနီးလေဒီကနီးလေကုသောနေကုသောနေရေကြတော်မူရေကြတော်မူဒီကနီးလေဒီကနီးလေကုသောနေကုသောနေရေကြတော်မူရေကြတော်မူဘုရားမြတ်စွာဘုရားမြတ်စွာဒေတင်ပါဒေတင်ပါသရဏဂုံပါသဖြင့်ထက်နေပြီဘုရားမြတ်စွာเทเตมาเทเตมา
Tanagong Balaji, Tanagi. The Alan Saja Santa Liha. Dosana La Sao Neva Siyadi. Then the cow gets the wow, Sandali ha. Pray the end of my God, the end of my God, the อาลัญญีญาญาเนี่ยเจเยเลอายะปายะอาชิบาจิสวาบุฑฑังตรณังกิสสามิโนๆๆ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 
ေတယ်ဒီကလမီးလာမြစ်တော်မှာအချောက်လုံးဆိုပါဦးဘုရားသာဆိုတင်းနေရင်ဆိုရဆိုဘုံတန်တရဏံဒိသာဆိုဓမ္မံတရဏံဒိသာတန်ဂံကျေဇူးသာတည်းရင်းဆိုတော့ဘုံတံသစ္စာတံဘုံတံသစ္စာတံဘုံတံသစ္စာကျေဇူးပါဘုံတံသစ္စာတံဘုံတံသစ္စာတံဘုံတံသစ္စာခလေးတွေဓမ္မစကားတွေဥစဉ်တော့ခလေးရင်းချက်လေးပါလိမ့်မယ်ဆိုတဲ့ကဗျာလေးတွေရှိတယ်လေမောချုပ်နေဝင်အပြင်မထွက်နေတရေတပတ်ဆွဲရတယ်ဟမ်မဆွဲနိုင်အောင်ဖျားပေးတယ်တရားစီနဲ့ပေါက်လိုက်ငယ်တရားစီဟာဘယ်မှာဒုံွယ်ငံလည်းပင်အောင်မောင်မောင်ရဲ့ဗုဒ္ဓံဓမ္မံသံဃံရွတ်ွယ်တရေထွက်လို့ပြေးလိုက်မယ်ပြေးလိုက်မယ်ပြေးလိုက်မယ်ရွတ်ကြွယ်ရွတ်ကြွယ်ရွတ်ပါမယ်ရွတ်ပါမယ်ဘုံဓမ္မဒရဏံဝိသာသို့ရသို့ဘုံဓမ္မဒရဏံဝိသာဓမ္မဒရဏံဝိသာဓမ္မဒရဏံဝိသာဒီကြေဇနဂါရမမယာအဲဒီကာသာတော်ကိုပြိဿယေပါခေါ်လဲဆိုတော့တရဏဂုံ၃ပါးလို့ခေါ်တယ်။ဘာလို့ခေါ်လဲ။တရဏဂုံ၃ပါးပါဘုရား။ဟုတ်ရှိရှိတော့ကဒေါလကတို့နေဘုရားရှင်ခေါ်တော့ပြန်ရာဇယောမြို့ဝင်လို့အောင်ရွှေချောင်းခေယောင်းဝင်လျောက်ဆက်ပြတော့ဘုံနေတဲ့ချိန်လေယာဘက်ကရှင်သာရိပုတ္တရာကိုရောမြတ်လဝဲဘက်ကရှင်မမောက်ကလကိုရောမြတ်နောက်တော်ဘက်ကခါသာလိမ္မာကြီးတော်အာနန္ဒာသံဃာတော်ဘောင်ဘင်္ဂရတဲ့ဒီနေ့ကျတော့ဘုရားရှင်ကိုယ်တော်မြတ်ကတပည့်တော်ရွှေညံတော်ကြီးနဲ့ကြည်တယ်တဲ့ဒီနေ့ငါဘယ်ဘုဘဘယ်သတ္တဝါဘယ်ဝိနည်းရကိုဂတိချွေချွတ်ရရင်ကောင်းပါတဲ့လေကြည်လိုက်တော့အသက်ခဲအသက်80ရွယ်လောက်ရောက်တဲ့ပရိသတ်ဇန္ဒာလီဇန္ဒာလီဇန္ဒာလီခေါ်တော့ပါလေပါလေပါလေဘောလုံးတစ်ခါဆိုဇန္ဒာလီဇန္ဒာလီဆိုဇန္ဒာဇန္ဒာဆိုတဲ့ကောင်မလေးတွေကအကြကြောကြောကောင်မလေးမဆန္ဒမတန္တာမကေတီမဘေဘီတို့ရှိတယ်နော်ဇန္ဒာဆိုတဲ့ဒီကတော့လာမင်းမကောင်းငယ်လာမင်းလေးလှတယ်ပေါ့ဇန္ဒာတော့ကလီပါရင်တော့ဇန္ဒာလီဆိုဇန္ဒာလမျိုးယိုဇန္ဒာလဆိုတိရပါလားကိုင်းမိုင်းနော်ရေငညာမညာချင်းပြလို့ပြေဆန္ဒာလေးတော့ကောင်းတယ်ဆန္ဒာကလီလေးပါလိုက်တော့ပြဿနာတက်တယ်ဆန္ဒာရေးဟေးဆန္ဒာဒီရေးဆိုဒီတရားဝဲတွေမှာဆန္ဒာပါရင် sorry ပဲကွာဆန္ဒာလီရေး
ရှင်တော်ကဒကမာကြီးတယောက်ရှိတယ်သူနာမည်ကစန္ဒာလီစန္ဒာလီဆိုတာပြည်သက်စန္ဒာလလို့ခေါ်ရတဲ့ဒုံစန္ဒာမျိုးခရော့ပါရဲ့စကလုံးရဲရဲခွဲလို့ပါတောင်းစာမျိုးဖုံတောင်းရာဇကမျိုးမှာမွေးတယ်အဖေကလည်းတောင်းစာအမေကလည်းတောင်းစာမျိုးမှာမွေးတာလေမွေးလာတဲ့ကလေးမလေးကလည်းဘာမျိုးပဲလဲတောင်းစာမျိုးပဲတစ်သလုံးတောင်းပြီးတော့ငတ်တယ်လည်းပြက်တယ်လည်းနေတာသက်ရှင်းစေလောက်ရောက်ခဲ့ပြီသေပေါက်သေးွားရောက်ဒီွားကြီးသေတော့မယ်သေရန်သေးမယ်သူ့မှာဘာကုသိုလ်မှရှိမသွားဘူးဒီတော့သူဟာသေတဲ့နောက်အမယ်လေးပါးကိုဒီညနေရောက်တော့မယ်ငါဘုရားကယ်တော်မူမယ်အလုံးကျေကျေဒီစံတရားဓမ္မမြတ်ဘာကယ်တော်မူမယ်အဲ့ဒီစကားလုံးတစ်လုံးကိုသေချာနောက်ထပ်မှသူတော်ကောင်းလို့ဘုရားဆိုတာကယ်ခြင်းနဲ့ကယ်လို့မရဘူးမဟာရဏတရေသာဂရေပေါင်းရှိတဲ့တရေသာခင်ဗျားတို့ကြားလို့ရပါလေရှင်တယောကကြည်ပါရဝဲခရေရွယ်တရေသာလေတတယောပြည့်ရှိတဲ့ဒီစိမ်မနေကပါကြမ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 ဟုတ်တယ်နော်အဲ့ဒီတရေသာဂရေရှိတဲ့တရေသာနဲ့တရေကတော်ကိုမြတ်စွာဘုရားကယ်လို့မရဘူးဘာလို့ကယ်လို့မရသလဲရှင်နဲ့နှလုံးသားထဲမှာစေရနာသရတရားပါမလာခဲ့ဘူးဘုရားရှင်တော်မြတ်ကိုကြီးညိုပါတယ်ဆိုတဲ့စေရနာသရတရားတရားတက်ခံမပိုင်ကယ်လို့မရဘူးဟဲ့တော့ခင်ဗျားတို့ဘုရားကကယ်စေခြင်းနဲ့တရားကကယ်စေခြင်းနဲ့တန်ခါကကယ်စေခြင်းနဲ့နတ်ဒေဝတာတွေကခင်ဗျားတို့ကိုမသာဆောင်မကြည့်ရှုစေခြင်းနဲ့ဆိုရင်ရှင်တဲ့နှလုံးသားထဲမှာစေနာတရာတရားဓက်ခံနေပြည့်ပြည့်စုံစုံဖြစ်အောင်ဖြစ်တာပါဟုတ်လားဘုရားကလမ်းကြည့်တယ်ငါဘုရားကယ်တင်ခြင်းနဲ့ကယ်တင်တာကတော့ဟုတ်ပြီတဲ့ဇာနာလေးရဲ့ရှင်တဲ့နှလုံးသားထဲမှာစေနာတရာတရားတကယ်ပါရဲ့လားပါတယ်ဟဲ့ကြီးတော့အာနန္ဒာတော့ကောက်ဟေတော့ကောက်တော့ကောက်တန်ကားတော့ပါငါရနေတကွာရာဇယုံမျိုးတဲ့ကားတော့ဆုံးငံကြွတော်မူမယ်ရာဇယုံပြည့်ရှင်ဘယင်းမိမ့်မသာရရှိတဲ့ရွှေနန်းတော်ကိုမကြွဘူးမြတ်စွာဘုရားကခရော့ပါရဲ့စကားရိုင်းခွင့်လို့ပါကတ်တုတ်တုတ်ပေါ့နော်တောင်းစားရက်ကိုထဲကြွပါဘယ်လဲကြွပါသာသာရပါတော့ရှင်မောကလကစဉ်းစားခစ်စကားပြောတာတကယ်မဟုတ်ဘူးနော်ရှင်မောကလကခေါင်းကုတ်ရဟန္တာကြီးဆိုခေါင်းတော့ဘယ်ကုတ်မလဲဗျာနော်ဘယ်နဲ့ဘယ်နဲ့ဘယ်နဲ့မြတ်စွာဘုရားတခင်ကိုယ်တော်မြတ်ကဟိုးဘယင်းမိမ့်မသာရဆန္ဒတော်ကိုကြောက်မယ်ဆိုရင်စီဥတော်ဘဇာဒီတန်ကတော်ပန်း900ချမ်းသာကြမှာတိရသားနဲ့ဖယားမြတ်စွာဘယင်းမိမ့်မသာရရဲ့ရွှေနန်းတော်မကြောက်ဘဲနဲ့ဟိုးသူတို့ကိုယ်တိုင်တော့မှက်နေပါလေပြက်နေပါလေဆိုတဲ့တတောင်းသာရက်ကွက်တဲဆုံးကကြောက်ဘာရမတော့ဓမ္မမြတ်မြတ်ပါဘာရဘာရသူတော်မှမတိမရှိလို့တောင်းသာနေရပါလေဆိုဟုတ်လားပါရမတော်ဆိုတော့အဲ့ဒီအချိန်မှာသရောင်းသားမကြီးခုနကစန္ဒာလီယာလဲအသက်80ရောဘွားအိုကြီးမျိုးလုံးနဲ့မြင်ကြည့်ပေါ့လက်တွေကတုံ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 ခြေထောက်တွေကတုံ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 ခေါင်းတွေကတုံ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 ကြီးဤသောခန္ဓာကိုယ်နဲ့ဓမ္မစကလေးကိုင်းပြီးတော့တက်ကိုင်းကြောင့်ကလေးကိုတောင်းဝေးလေးလုံးပြီးတော့တုံတုံကြီးကြီးနဲ့သူလည်းပဲတောင်းစားလို့ထွက်လာတာမြတ်စွာဘုရားနဲ့မျက်နှာချင်းဆိုင်တွေ့ပါရောပါဆိုင်ဘုရားတရားတန်ခါယရနာသုံးပါးကိုမယုံကြည်တဲ့မိစ္ဆာဒိဋ္ဌိဆိုတော့မြတ်စွာဘုရားမကြောက်ဘူးသူလည်းသွားเสียတော့ကိုလည်းသွားတယ်သူလည်းသွားတယ်ဆန်တိန်သွားတယ်တဲ့တိုက်တယ်နော်ခင်ဗျားတို့ပြောလို့ဆိုရင်ဦးလေးတော့ခြောက်အောင်ပါမခြောက်ဘူးသူကရှောင်သွားတယ်အဲ့တော့ယေရသရှင်မောကလကိုတော့မြတ်ကမြတ်စွာဘုရားဘယ်နဲ့တရားသာရောက်ခဲ့တဲ့ဆုံးမကြွလေဩသူတကောရှင်ဆိုတော့ချက်ချင်းသိတယ်ဒီသန္တာလီဆိုတဲ့တက္ကမကြီးကဲတင်ခြင်းလို့ပဲဟဲ့တက္ကမကြီးသန္တာလေးဖယားဟောရကလေဟောဒီကမ္ဘာလောကကြီးတစ်ခုလုံးမှာအတုလံအတုမရှိသောမြတ်စွာဘုရားလို့ခေါ်တယ်ဘုံတော်ရေနန္ဒကံတော်ရေညန္ဒနန်းတော်ရေနန္ဒတကောတော်ရေနန္ဒစัจ java လာကမ္ဘာမြင်မှုပြည့်မြတ်ကျိုးမြတ်တကောတော်အနန္ဒနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားတက္ကမကြီးရဲ့အဲ့ဒါဥသုံးကြိမ်ချကတော်လိုက်စမ်းပါရှင်ဘဂလန်ကရောကရက်ကထောင်းထောင်းမောင်းမောင်းအသားကညုံညုံဗလာကတောက်တော့ထောင်းထောင်းမောင်းမောင်းထွားထွားကြိမ်ကြိမ်တောက်တော့ဗလာကြီးကကြောက်ကြီးဆိုတော့ယေရီဇာနဂရမမများဒီကရောကကရောခိုင်းတော့မကရောရင်ငါရိုက်ခံရမယ်ထင်တယ်ဟုတ်လားရိုက်တလိုက်ရင်မနဲ့လို့မလဲဆိုဒီမကြီးကသူ့ကိုလည်းကြောက်တာတယ်ကြောက်မြတ်စွာဘုရားကရောဆိုတော့လည်းတက်ကလည်းကြီးပြီဆိုတော့ဗျာဘာရင်ကံကရောလိုက်တော့မြတ်စွာဘုရားဥသုံးကြီးချကရောကတော့တော်မြတ်စွာဘုရားကမေးတယ်ဟဲ့တက္ကမကြီးသန္တာလေးဖေယခမရလည်းဗျာတက္ကကြီးလာပြီဒါနသီလဘာဝနာပေါင်းစုမြတ်ကောင်းမှုဘာမှမရှိဘူးဒီလိုလုပ်ပါလားခမ
တရဏဂုံသုံးပါးနဲ့ငါးပါးတိလာလို့တော့မစောက်တွေ့ခြင်းဘူးလားစောက်တွေ့ခြင်းပါလေကဲဓာဆိုလိုက်ဆိုရာဗုဒ္ဓံတရဏငိသာမိဆိုတရဏဂုံပြီးလိုက်ပြဿနာပြီးလိုက်လေခဲတရဏဂုံသုံးပါးငါးပါးတိလာပေးပြီးတယ်ဆိုရင်ဘောအူကြီးကလည်းငတ်လာပြီလေဘိုက်ကလည်းစားလာပြီခိုင်းခိုင်းဒီလောက်ကုသိုလ်တင်းတင်းလေးပဲဖြစ်ပင်ဖြစ်ပါတော့လဲပဲသူ့အတွက်တော့ဘဝငရဲမကြတော့ဘဲနဲ့ကဲတင်ရာရောက်ပါပြီလေဆိုမြတ်စွာဘုရားပြန်လှည့်ပြီးတော့မရင်မိမ္မာတာရဲ့ရွှေနှံတော်သုံးသုံးလေးကြွပြီးတော့ကျောင်းတော်ကိုပြန်တယ်ကျောင်းတော်ကိုပြန်ရောက်တယ်ကျောင်းတော်တကားပေါက်ရောက်တယ်ဆိုရင်ပဲခုနကစန္ဒာရီသရောသမကြီးကိုနွားမကြီးတောင်ကခွေလို့တဲ့သေးတာဒီကနေ့တောင်းရင်သာနတ်ပြည်ကိုတက်တာပြလိုက်စန္ဒာလီဒေဝတိတာစန္ဒာလီနသမီးလေးဆိုတာရှိတယ်အရမများရှင်ရပါရဲ့လားတရားကပြောတဲ့စကားလားဖရာကဟောတဲ့တရားလားဘာနဲ့တည်ရလဲဆိုတော့တရဏဂုံ၃ပါးနဲ့တည်တယ်ပြဿနာနဲ့တည်တယ်အဲ့တော့ဦးဇင်းတို့တွေသူတော်ကောင်းတို့တွေဟာဒကာကြီးတို့ဒကမာကြီးတို့ဒါနအားကောင်းတဲ့အတွက်ကြောင့်ကိုယ်ဒါနလေးကိုအားကိုးပြီးတော့တည်နေအောင်ကြိုးစားပါဟုတ်လားဒီထဲပေါ်ပြီးတော့တရားဘာဝနာလုပ်ကိုပွားများအထောက်ထားကြတဲ့ယောဂီဟောင်းဒကာဒကမတွေကြတော့သမထနဲ့သေးတယ်နီးဝိပဿနာနဲ့သေးတယ်နီးတရားဘာဝနာလေးတွေမှန်ပြီးတော့သိနေအောင်ကြိုးစားပါမကောင်းလားကောင်းလားဒါကလူကြီးတွေအတွက်ပေါ့ဘုန်းကြီးရဲ့ချစ်လာတော့သားလေးတို့သမီးလေးတို့ကလေးလေးတွေကြတော့အလူဒါနာလဲသူတို့ဘာမှမလုပ်ပါဘူးဟုတ်လားတရားဘာဝနာအားထုတ်ဖို့ဆိုတာလဲဘယ်ရိတ်တာမှမဝင်ရသေးဘူးဘာမှမလုပ်ရသေးဘူးအဲ့တော့ဒီကလေးလေးတွေလည်းပဲချိန်ပြီးတင်နေတာပြီတော့အဲ့တားတော့သမီးတို့ညီလေးတို့ညီမလေးတို့လူငယ်လူရွယ်တို့ကြတော့လေဒါနကလည်းအာဟုဇရာမရှိသေးတမထတဲ့ဥပဒနာဘာဝနာကလည်းအာဟုဇရာမရှိသေးနောက်ဆုံးကြည်စံဘာလဲကရဏဂုံ၃ပါးနဲ့သေးတဲ့နီးယောဂဝေဒနာဖြစ်လာပြီဒီဖုံဖုံကြီးအော်တင်းတင်းဖြစ်လာပြီဒီတောင်းကငါမကြောနိုင်တော့ဘူးလို့ထင်လေဘာလို့မသိလားဗုဒ္ဓံရဏံကိသာမိဓမ္မံရဏံကိသာမိတန်ခေါင်းရဏံကိသာမိကဲ့ဒီလိုက်ရောရောပြတရဏဂုံသုံးပါးတည်နေတည်လို့ရှိရင်ဘယ်နေရကြမလားကောင်းရသူတည်လာမှာဒါပဲလေဒါပဲပေါ့လုံနီးလုံဟန်တက်ဖို့ပဲပါဟုတ်လားဆရာမပြမတိဘုတ်တော်နီးမကြဆိုတာမရှိမလားရှိလားနီးသေးလဲပါတယ်သူတော်ကောင်းဦးဇေရတို့လည်းသူတော်ကောင်းတို့တွေကအချိန်တန်ရင်အိမ်ပြန်ရရမှာပါအဲလိုအိမ်ပြန်ရရတဲ့အခါမှာနေတော့မှလည်းပျော့ပျော့လေးနေ၍တည်တဲ့အခါမှာလည်းပဲပြုံးပြုံးလေးတည်နိုင်ရင်သိကောင်းပဲဟုတ်လားဘုံဘုံငငယ်ကဟောဦးတဲ့တရားတော်ဘုရားရှင်မကြခင်ပြန်ဟောပါမယ်ဒီနေ့ကဘုံဘုံပဋ္ဌာန်းတရားဟောမလို့ဒီနေ့ပဋ္ဌာန်းတကောအကျိုးတထောင်တရားတော်အပိုင်း1အပိုင်း2အပိုင်း3အပိုင်း4အပိုင်း5ဆိုပြီးစစ်တိုက်ဟောမလို့လောက်တာတရားမစုရတာမပြီးသေးလို့မင်းတို့ကပြစာရေးလေးတွေကြီးတာမပြီးသေးလို့နှစ်ပြန်တော့စဟောနိုင်မယ်ထင်တာပဲနှစ်ပြန်လိုက်လာရဒိုင်စုမှတရားဝဲကြီးတွေပဋ္ဌာန်းတရားစဟောပါအဲ့တော့ဒီရဲ့တရားတော်ဘုံနာမည်ကပျော်ပျော်ပါပါပြုံးပြီးပြန်ပါတယ်ဗါတယ်ဗါတယ်ပျော်ပျော်ပါပါပြုံးပြီးပြန်ပါအဓိပ္ပာယ်ကဘာလဲဆိုတော့ဘဝမှာနေတော့ကလည်းပျော်ပျော်ပါပါနေတော့ကပျော်ပျော်ပါပါနေပြီတည်တော့ခါမှလည်းပြုံးပြုံးလေးတည်နိုင်လို့တွေသိကောင်းတယ်ဟုတ်လားပျော်ပျော်ပါပါဘယ်တော့ပဲနေခဲ့နေခဲ့သေတော့မှမဲ့ရွက်ပြီးတော့တရားရယ်မချိမဆန့်တရားရယ်ပုစုပတ်စတရားရယ်မကောင်းဘူးမှန်ပါဗျာမှန်ပါရဲ့လားသူတော်ကောင်းလားမှန်ပါဗျာအနေလဲပျော်သေလဲပျော်ရင်သိကောင်းတာပေါ့မှန်ပါဗျာဒါကြောင့်မလို့သူတော်ကောင်းတို့တေတာမဆန့်ကျင်ပါဘူးလူတိုင်းရတော့တေမှာကြောက်တာမှန်ပါတယ်ဒါပေမဲ့တေတယ်ဆိုတာကြောက်ကြောက်မကြောက်ကြောက်ကြိုက်ကြိုက်မကြိုက်ကြိုက်လက်ခံလို့ဒီဖြစ်စီလက်မခံလို့ဒီဖြစ်စီတနည်းနေတော့တစ်ချိန်ချိန်မှာတော့တကြိမ်ကြိမ်မှာတို့တွေဧကန်တတေချာပေါ့တိဥတည်ရမှာပါတည်ရတာပြဿနာမရှိပါဘူးဒါပေမဲ့တည်ပြီးတဲ့နောက်ရောက်ရမယ့်ဘဝကတော့ပြဿနာရှိတယ်ဟုတ်လားအဲ့ဒါကြောင့်မလို့ဦးဇင်းတို့တွေကခုလိုကျမ်းမာတန်ဆွမ်းနေဒုံကလေးကကိုယ့်ရဲ့လက်ကိုယ့်ရဲ့ချီကိုယ့်ရဲ့ခန္ဓာကိုယ်ကိုယ့်အယိုးကိုကိုယ်တည်နိုင်နေဒုံကလေးကကိုယ်အစမ်းစားကိုကိုကိုတိုင်းလုံးနေနိုင်တော့ကလေးကတို့တွေကသုံးသုံးကလေးကကြိုတင်ပြီးတော့ပြင်ရင်သိကောင်းမယ်။မှန်ပါရဲ့လားသူတော်ကောင်းလို့။မှန်ပါပါဘုရား။အကြောင်းမလို့တရားစားကိုပြန်ကြည့်ပါ။အ
ေဇေဝကိစ္စမာတပံကိုစီညာမရဏသူဝေနာဟိနောတင်္ကရန္တေနမဟာတိနိနမစ္ဆုနာဘေကဝေယံတော်မြတ်ဝေချင်တော်သာရဝနှလုံးပြောင်းအပြောင်းလို့သောကောင်းပေါင်းတော်ကောစီညာမရဏသူဝေဒောရဝေယံတော်မြတ်သိယမေသဘကသိယမေပိနောကသိယမေလို့ဘယ်သူကမှသိရပါမသိနိုင်ကြပါပဲနာဟိနောတင်္ကရန္တေနမဟာတိနိနမစ္ဆုနာဒေါ်ရွေကိုလဆတုံးလို့အဆုံးစီရင်မယ်ရှင်သေးမင်းကြီးနဲ့လည်းပဲအချိန်အချက်တစိုးလဆောင်ပေးထားတယ်ဆိုတာဘလုံးနီးနဲ့မှမရှိနိုင်ကြပါဘူးတသမာသုဘသောကြောင့်တုံ့ပြန်တရားချက်ခင်စိတ်ကောင်းဝင်ကြတဲ့သင်္ဆေတော်မျိုးတော်အပေါင်းသူတော်ကောင်းအလုံးတို့သည်အာတမကိလေသာခြင်းကြောင့်တတိပဒံဝေဒနာဘာဝနာခြင်းကောင်းခြင်းမြတ်တွေကိုတဏိအာတမကိုယ်တွင်ကိုတာကိုတော်ပါမဲ့တန်တရရိတ်ခါလေးကိုထုံမိအောင်ထုတ်ဖို့ဆိုရင်တော့ဣဇေဝနတ်ပြန်မှာလောက်ကြတာပေါ့တပတ်ခါမှာလောက်ကြတာပေါ့ရေလို့နေ့ရွှေညရွှေလရွှေနှစ်ရွှေလို့မနေလိုက်ကြပါနဲ့တော့ဒီကနေ့မှာပဲကိစ္စံကရိယာတကိုယ်တွင်ကိုတာကိုတော်ပါအောင်ကောင်းစွာမသွေရိတ်ခါတွေသောမိအောင်ထောက်နိုင်ကြပါစေကုန်တည်းအာမေနအာမေနဘုရား gain အရောတရားချစ်ခင်သူတော်စင်များသေနီးငါနီးတရားတဲ့ပြောပါတရားလဲကွယ်သေနီးငါနီးတရားဒီမာရဏီကုန်ကပတ်အဆုံးသတ်ပါပြီအရောတရားချစ်ခင်သူတော်စင်များလဲကိုစိတ်နေပြချမ်းမှချမ်းသာပေးရန်ကြွားကြ၏ဘုရားရှင်ကိုရမြတ်ကြီးသာသနာတော်ကိုပြုသဆောင်ရတော့ပန်လူနဲ့နိုင်ရကုန်သောသာသနာပြုပုဂ္ဂိုလ်သူသာသနာပြုပုဂ္ဂိုလ်မြတ်များဖြစ်နိုင်ကြပါစေ။